Sahara coğrafya, nereden bu şey var? Dolayısıyla usul niye, utema ukene, uken soruğa, dolayısıyla adidi, ဒီတဲ့မှာတနည်းမလေးကိုကြိတ်ချေလို့မုံနေလို့ပြည့်ပြည့်ပြည့်အောင်တော့မယ်ပြီးတာနဲ့ဒီပိုင်းကြီးဥဒိန်လေးကိုပို့မယ်ကွာเนาะအဲ့တော့ဥဒိန်ကိုဆက်ဆွဲမယ်เนาะသူအစင်လိုက်အစင်လိုက်ဥဒိန်လေးကဒီမှာတော့နည်းနည်းပဲဆွဲမှာပေါ့เนาะဘိုင်ဘုတ်ကလေးပေါ့ရအောင်လို့
แผ่นดินองค์แบบนี้มาทำเองแต่เอลูองค์ดีเนี่ยล่ะแม่องค์ดีเนี่ยมาเฉยปูมาอยู่ตัวเมย์สรอกอเปนติฟสรเลยอุตเตคนิชิเวแต่อุมาดีอ่ะใบกูဖြတ်ပြီးတော့တက်တယ်ကျွန်တော်တို့လက်ရပက်ကနေเนาะလက်ရပက်ကနေဘုလိုใบกูဖြတ်မယ်ဒါလေးဖြတ်လိုက်ဘုလိုအဲ့နဖြတ်သွားတာပေါ့เนาะဥမာမြည်ရတဲ့ဟာအဲ့ကန်းနဖြတ်သွားမယ်ဒီလိုအဲ့နဖြတ်ပြီးတော့ကျွန်တော်တို့လက်ဝဲဘက်ကပြန်ဆင်းလေဒီပုံစံပဲကျွန်တော်တို့ခန္ဓာပူထဲမှာဒီဘက်ကမဆင်းစုံပေါ့เนาะဒါလေးပဲဒါကဥမာကြီးပေါ့နော်ဥမာကြီးဒါကဥသိင်ပေါ့နော်ဥသိင်စမောအင်ဒစ်စတိုင်ပေါ့နော်ဒါ last industry ဒါလေးဒါက appendix ခေါ်တဲ့ဥပတက်ဥပတက်ကလေးသုံးနာမလောက်ရှိတယ်သူတို့ပညာရှင်တွေပြောတာလေနော်ကဲကျွန်တော်တို့ပြန်ပြောကြမယ်ပါဇက်ထဲမှာဝါတဲ့အချိန်ပါပဲရှာနေထည့်ရဲ့ခိုင်မှာကျွန်တော်တို့အရသာသိပါလိမ့်မယ်နော်အစာအိမ်ယူပြီးတဲ့ခါမှာအရသာမသိတော့ပါအစာအိမ်ကြီးရောက်တဲ့ခါမှာလည်းမသိတော့ပါဘူးသူတို့ကသူတို့တာဝန်ထမ်းဆောင်နေပါလိမ့်မယ်နော်ဒီကနေအစာချပြီးတာလေးဒီပိုင်းလေးဦးသိန်းလေးကိုပို့ပေးဦးသိန်းလေးကိုပို့သူအကြောင်းရင်းကိုသိဖို့လိုပါတယ်ဘာကြောင့်ပို့လိုက်တာလဲဦးသိန်းလေးမှာဩဇာတ်အဖြစ်ပြောင်းလဲရပါတယ်ဘလူးကုဆိုခေါ်ပါတယ်နော်မြန်မာလူတော့ဩဇာတက်ကိုဖတ်တာ။ဆေးပညာရတော့ဂလူကို့စ်ဖြစ်ကိုဦးသိင်းထဲမှာထုတ်ရပါတယ်။အဲ့ဒီလိုဩဇာတက်ရမှခန္ဓာခန္ဓာကိုယ်ကလစီပို့လို့ရမှာဟုတ်ပြီလား။ဩဇာတက်မဖြစ်ခြင်းပို့လို့တော့မရဘူးเนาะ။အဲ့ဒါကြောင့်အဆင့်၂ဆင့်လုပ်ပြီးမဇ္ဈကတစ်ဆင့်တိတ်ချီတယ်။ဒုတိယအစာအိမ်ကလည်းပဲတိတ်ချီတယ်။တတိယဥမာဥဒိနေကြမှာဩဇာတာဖြစ်ပြောင်းလဲပြီအဲ့ဒီအခါမှာဓာတ်ကူပစ္စည်းတွေခန္ဓာကိုယ်ကထုတ်ပြရတယ်ဟုတ်ပြီလားအဲ့ဒါကြောင့်အစာတက်တဲ့နေ့ဩဇာတာဖြစ်သွားတာမဟုတ်ဘူးတဲ့ဒီနေရာနေပြီးတော့နံပါတ်1ထည့်ပေးမယ်သဲကြီးထည့်ပေးရတယ်အသေးကြီးမှရှိတဲ့သဲကြီးကသဲကြီးတိုင်းကြီးထည့်ပေးရပါလေအဲ့သူဟာကျွန်တော်တို့စားလိုက်တဲ့အထူးသဖြင့်အစီအစိမ့်တွေကိုကြည်ချက်နိုင်တော့ရှိတယ်။အဲဒီဆိုတာဟောဒီအသေးရလို့ဖုံးထားတယ်နော်။အသေးရဲ့နောက်မှာလှန်လိုက်ပါ။အဲဒီအိတ်ကလေးရှိတယ်။နော်။သူကတက်ရည်ထုတ်ပြရတယ်။ဩဇာတပြောင်းဖို့လို့နော်။အဲ့ဒါကိုအဲဒီလို့ခေါ်တယ်။အဲဒီကြီးပေါ့နော်။ကျနောက်တစ်ခုထပ်ပြီးတဲ့တက်ရည်ဒုတိယတက်ရည်နံပါတ်1တက်ရည်။နံပါတ်1တက်ရည်ကပန်ကရီးယားပေါ့တရက်ရွေရေပေါ့နော်ပန်ကရီးယားကဓာတ်ရည်ထည့်ပြရတယ်တရက်ရွေလို့လည်းဘာသာပြန်ကြပါလေသူပန်ကရီးယားဓာတ်ရည်သူကတော့အခုလိုအစာအိမ်နဲ့ပွေနေတယ်စာရင်လို့ကျွန်တော်ဖြေလိုက်တယ်အဲအခုမြင်ရတဲ့ကျိုးဆွဲကိန်းကိုအဲ့ဒါကိုပန်ကရီးယားလို့ခေါ်ပါတယ်နော်သူကလည်းပဲဓာတ်ရည်ထုတ်ပြရတယ်နော်တစ်ခုပေါ့အကျွန်တော်တို့ခန္ဓာကိုယ်အလုံးလုံးပေါ့ပေါ့နော်ရုပ်တရားကျွန်တော်တို့သိကစောရခြင်းကတော့စားလိုက်တာနဲ့ပြည့်စုံတယ်လို့ထင်တယ်မဟုတ်ပါဘူးနော်ဒီမှာရှိတဲ့အတွင်း organ တွေကဒီခန္ဓာကိုယ်ရှင်ရေးတော့ကိုသူနီးနေသူထောက်ပံ့ရတာအဲ့ဒါကိုပါဠိလိုပြည့်စရာလို့ခေါ်ပါတယ်ပထမရွတ်ရွတ်တယ်လေအဲ့ဒါပြည့်စရာလို့ခေါ်ကျေးဇူးပြုတယ်ဆိုတော့တခုနဲ့တခုရုပ်ချင်းချင်းကျေးဇူးပြုတယ်ဟုတ်ပြီလားသိကြည်ဓာတ်ရည်ဆိုတဲ့ရုပ်ကလည်းကျေးဇူးပြုမယ်ပန်ကရီးယားဓာတ်ရည်ကလည်းကျေးဇူးပြုမယ်။နောက်ဦးသိန်းနိုင်ငံကဓာတ်ရည်ထပ်ထုတ်ပါပါသေးတယ်။ဟောဦးသိန်းကြီးပေါ့အဲ့ဒါလေးတော့မှတ်ထားပါနော်။တိုးပြူပေါ့။ဦးသိန်းကလည်းဓာတ်ရည်ထုတ်တယ်။နံပါတ်3။ဒီအဲ့ဒါလေးနဲ့ပေါင်းပြီးတော့ရပ်ပြုတယ်။ function တွေလုံးရတယ်။လုံးတော့မှဩဇာဓာတ်ဖြစ်လာလိမ့်မယ်။ဦးသိန်းထဲမှာ။အဲ့ဒီဩဇာဓာတ်ကိုခန္ဓာကိုယ်ကပို့တော့ဘယ်လိုပို့လဲဆက်ပြောတော့အဲ့ဒါလည်းအရောသူဩဇာတာဖြစ်မှာခန္ဓာကိုယ်ပို့လို့ရပါတဲ့ဒါခန္ဓာကိုယ်ကဘုရားပြောတဲ့ဥသိင်ကိုပြန်ပြီးကြည့်ကြတော့ဒါဥသိင်ရဲ့နေရာမှာဥသိင်ရဲ့အိတ်ကလေးတွေရှိတယ်ဟဲ့လားရှင်းရှင်းလေးတွေဒါဥသိင်ရဲ့အတွင်းမှာအကျဉ်းချက်ပြရမှာပေါ့နော်တကယ်တော့အိတ်ကလေးတွေရှိတယ်အဲ့ဒီဥသိင်ရဲ့အိတ်ကလေးတွေရဲ့ဘေးမှာ
်ဟိုကလုံးကသူပြောတယ်ကိုနည်းနည်းလားအရှိလားကဘာနှစ်ပတ်ခွဲပတ်ရတယ်မရှိဘူးရှိလားအဲအဲ့ဒါလိုအပ်တယ်သူကသွေးကြီးကသွေးကြောအများကြီးကြီးကခန္ဓာကိုယ်မှာသူခိုင်းတာအဲ့ဒီဦးသည်ရဲ့အိတ်ကလေးတွေကိုသူနာမဲ့သွေးကြောလေးကြီးကလိုက်ပတ်ထားတယ်ဒီဒီမှာအဲအဲ့လိုသွေးကြောကပတ်ထားတာဒီအိတ်လေးတွေမှာဒီအဲ့လိုအသေးသေးပြောရပါတော့အဲ့လိုအဲ့တော့ဒီထဲမှာသွေးတွေစီးမနေဘူးလားအဲသွေးကြောတွေကပတ်နေတယ်စီးနေတယ်ဘယ်လိုပြန်ထွက်သွားမလဲပြန်ပြီးမှသာအဲသွေးဦးနဲ့သွေးကြီးတွေကအဲ့လိုသွားမှာပြန်ဝင်မယ်ဆိုကြဆိုဒီလိုထွက်တယ်လို့ဆိုကြဆိုအကျန်းမှတ်တာဟုတ်ပြီဒီဦးသေးအိတ်ထဲကဩဇာတက်တယ်ဆွတ်ယူထားလိုက်တယ်အရင်ဆုံးဟုတ်ပြီလားဦးသေးနေကချက်ပြီးသားကိုအိတ်ကတစ်ဆင့်ဆုပ်ရတယ်အခုအလုပ်ကြီးအားရှောက်တယ်နော်သူကမှတစ်ချက်ဖောက်ဖင်းပြီးတော့ဒီသွေးကြောလေးကိုထည့်ပေးလိုက်တော့ဦးသေးထဲမှာဖြစ်နေတဲ့ဩဇာတက်ကိုဘသူကယူသွားတာလို့သွေးကြောကအဲ့လိုပြောနေတာခန္ဓာကိုယ်ပုတ်ပုတ်လာယူရသေးတယ်ဟုတ်ပြီလားအဲ့ဒီအလုပ်ကိုနှလုံးကကုညီတာဘသူကကုညီတာအစိုင်းဒီအစိုင်းတစ်ခုလုံးကသူကအစာသာချက်လိုက်တာပထမပစ္စည်းနဲ့ပြောရင်ခန္ဓာကိုယ်ကိုပုတ်ပုတ်ကြတော့ငါမတတ်နိုင်ဘူးတဲ့အဲ့တော့မင်းမမမကူသေးနှလုံးကငါကုညီမယ်အကူညီတာကိုကျေးဇူးပြုတယ်လို့ခေါ်တယ်ပါဠိလိုဖြစ်စရာလို့ခေါ်တယ်အဲ့ဒါဘုရားတို့ရွတ်ရွတ်နေတယ်ဖြစ်စရာပဲလေအဲ့တော့သူကကုညီလိုက်တဲ့အခါကျတော့သူထုတ်လုပ်ထားတဲ့ဩဇာတက်တွေတည်ပြောင်းလာတယ်။တည်မှားပြီ။သူကနှလုံးကိုပို့ရတော့ပါ။အဲ့ဒါကြောင့်ခန္ဓာကိုယ်သွေးရောမြန်ကြီးရနေပြီးတော့ကျက်လာမယ်နှလုံးထဲကိုသွားလိမ့်မယ်။နှလုံးထဲကိုရောက်မှရောက်မှဒါသိမြန်နေတကယ်လို့ပြောတာအញ្ញာကြနေတာဒီကိစ္စတွေကဟုတ်ပြီလား။အဲဒီလိုဖြတ်လာတဲ့ကသူသေးလာတဲ့အခါမှာဘုရားတို့ခန္ဓာကိုယ်ကိုစသစ်တကျအလုပ်လုပ်ပြီးတယ်။ဒီအသေးကြီးကိုဖြတ်သေးတယ်သူကနှလုံးကိုရောက်လို့နှလုံးကအပေါ်မှာလေ။ဟုတ်ပြီလား။ဒီဂိတ်ကိုမဖြတ်ဖဲနဲ့နှလုံးထဲကိုဝင်ဝင်ဒါရှိရဲ့ခင်ဗျာစားတော့တဲ့ဩဇာတက်ဒီထဲမှာအစိတ်အတောက်တွေပါရင်တော့ဖယ်ပြီးပါသေးတယ်တကယ်ပေါ့စနေတဲ့ကြမသိအောင်ဘာလို့ဒီလိုလဲယုတ်ရလုံးရလားအဲ့ဒါကိုနားမလည်တဲ့တစားခန်းကြီးကအရက်ကြီးခရမ်းကတောက်တော့အစိတ်တွေဖယ်နေတဲ့ကျိုးပုံကဒီကောင်သူကမန်စတီတဲ့လွန်သွားရင်သူမခိုင်းသူကမန်စတီရှိတဲ့အလုံးလုံးနဲ့ကမန်စတီကြော်ပြီးခိုင်းလို့ပါပါမရအောင်အာအဲ့ဒါနားလေကိုရင်းကြည့်ရဲသဘောပေါက်ပြီနော်အရပြီတဲ့ခေါင်းကပြောတဲ့ဟာ तू ကနေပြီးတော့စီယူလိုက်တယ်ပြီးတော့မှနှလုံးထဲကိုရောက်တော့မှနှလုံးကပို့တဲ့သွေးသွေးတဲ့တင်တဲ့အတူခန္ဓာကိုပို့တာနော်ကဲဒါဓမ္မပြီးသွားပြီဥစဉ်ကအလုပ်လုပ်တာဩဇာတက်ပြီးအဖြစ်ထုတ်ယူပြီးတော့မလိုတဲ့ပစ္စည်းတွေကိုဥမာထဲကိုထည့်ပေးလိုက်တယ်ဟောသားပြီကျန်တဲ့ပစ္စည်းတွေကိုဘယ်နဲ့ထည့်လို့ဥမာလေးကိုထည့်ပေးတယ်ဥမာလေးကလိုတဲ့ဓာတ်ရည်တချို့ကိုစုပ်ယူပါတယ်တဲ့ပြီးတော့နောက်ဆုံးမစင်စုပ်ပေးတယ်ဒါဒီမိုင်းရောက်ပါတယ်အဒီနီယာလေးမှကြည့်အောင်ဥဒိန်နီယာနေဥမာကြီးတို့ထည့်တယ်မှာအပင်းပြစ်ဆွေတဲ့ဥတက်ထဲကိုဘယ်တော့မှအစာတွေမဝင်ဘူးဥမာညာကန်ဆိုးတဲ့လူဝင်သွားတယ်ဝင်သွားရင်ပြန်မထွက်ဘူးပြန်မထွက်တော့ကြာတော့ပုတ်သွုံးကုန်တာဗောအဲ့တော့အချင်းလေးပေါက်ပြီးတော့ဥတက်ဆက်ကြအောင်အဲ့ဒါကြီးပေါက်တယ်သဘောပေါက်ပြီနော်အဲ့ဒါတင်းကိုသတိထားပါတဲ့သူတို့ကဒီဘက်ကညာရင်ရိုးရိုးဘိုင်းနာတာနဲ့ရောတတ်ပါလေအဲ့ဒါကြောင့်မဖြစ်ပါနဲ့အော်ဖြစ်လိုက်ရင်ပေါက်ထွက်သွားရင်အစာလေးအဲ့ထွက်သွားရင်အမလေးအမတန်ဒုက္ခရောက်ပါတယ်နော်ဒါပေမဲ့အချိန်ပြီးသိရင်လည်းဆရာဝန်ကြီးကလွယ်လွယ်လေးပါနဲ့ဘာမှမခက်ပါဘူးတဲ့တက်ကြီးနဲ့ညှပ်လိုက်ပြီးတော့ပိတ်ပြီးလည်းရတယ်ဟုတ်ပြီကလို့တက်ထဲမှာဝင်တဲ့လူတွေအားလုံးဒီလိုအရင်ဆုံးလုပ်ပြီးပါတယ်နော်အော်တိုင်ပွဲကြမှာဦးတက်ပါပဲအဲ့ဒီကောင်မခံနိုင်ဘူးလေ။နော်အဲ့ဒါသူတို့လုပ်ကြည့်ကြတယ်စေတားရပြီ။ဒီကနေမှလာတယ်ဒီ team အလုံးပေါင်းပါဇက်ကတည်းမစင်စွန့်တဲ့ကြီးအဲ့ဒါဖိုက်ကတခုတည်းပဲ။ပေ30ခန်းရှိပါလေ။နည်းနည်းလေးလား။ဘာမှမစင်ကြဘူးလား။မကြဘူးလား။ဘာမှမစိုးရမအမေရိကန်မှာနေသွားတယ်မိကြီးပါလား။ဥပဒေကိုဘယ်ဝင်ရပါ့။အဲ့တော့သူလည်းအရှင်းပြီးမပြောရဘူးလား။ဘောမိုင်းလာပြောမယ်ပေ30ကျော်ရှိတယ်။အဲ့ဒါပဲဟုတ်ကဲ့။ဒါဒီအလုံးလုံးနေတာအရှင်ကြီးအတွက်အလုံးလုံးနေတာငါလားအတွင်းပစ္စည်းတွေလား။အတွင်းပစ္စည်းတွေဒီလိုအစစ်စစ်လုပ်တာကိုကဘာမှမသိဘူးခင်ဗျားတို့တုံ့လုံးပဲတုတ်လိုက်တာ။ဟုတ်ပြီလား။ခန္ဓာကိုယ်ရှင်ရွက်တဲ့ကိုသူတို့စင်တဲ့တည်းကလုပ်တယ်ဆိုတာသိမှာမသိပဲသဘောပေါက်ပြီ။အဲ့ဒီမှာပြဿနာစားပြီ။ဒီဟာရှာတော့ရောက်တဲ့အချိန်မှာပဲရလာရှိတယ်ပုံရအောင်ကဲရှင်းပြမယ်ခမင်းကိုလက်နဲ့မနေဘူးလက်ပြေလားနေပါဘူးနေရလာရှိတယ်မရှိဘူးဆီလေးဟုတ်ကဲ့နေတယ်ဒီမှာ
太他们的而且我还没有些人来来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 แต่ที่นั้นเราบอกว่ายิ่งได้คุณยาไทยเนี่ยขาดยาไอ้รู้สาไทยน่ะทำไมสาขาดาสุวะทำไมสาขาดาออกมาไอ้เราไม่สูบไปทำไมสาลุยาละเปล่าโอเคเนาะทำไมสาจริงๆทำไมสาขาดาสูบสูบไปรู้สุวะอีริสาเนี่ยเป็นเมนูยูเย่มันจ้าลาบะยิ่งสิยิ่งรู้ยิ่งหาสาวาหูลีบยาจะสาวอีกูบาหูชีอาวดีเลยยัดรวมเลยอันนี้จริงไหมคนนั้นกระซี่เดียวชีวะชีดาอันนี้กระซี่โอ้จันทร์รถด้วยเจ้าว่าเอาสิ่งนี้เนี่ยสาดไปเพื่อลาบิดาอันนี้กระซี่เดียวอารมณ์ดาลีบาเนี่ยพูดท้าบาดีอ๋อได้รู้ละเดี๋ยวกูรู้จะมันจะบาลุดีมากอันนี้จริงไหมเออได้ไปปองไม่รู้แล้วดูเออแล้วแกเออแล้วซะพี่ก็ลีเบียแล้วซะพี่ก็ชี้เอาดีเนี่ยค้าสู้พี่แล้วทําไม่ทราบแล้วซะไม่รู้ซะกูหาแล้วหาดีแล้วโอเคแม้แม้ยิ่งนํามันไปกวนนี่ดิเนี่ยมันว่าเนี่ยโยคีเนี่ยตัวนี้โยคีนี่เนี่ยกูว่าซ้อมมาเลยตะจองขึ้นเลยดูดิอเปียซ่าถ่าเนี่ยซ่าไม่ซ่าหรอกก็ไม่เอาซะเราทำไม่ได้ขาดาตัดดาสาธิตาตัดดาขาดาเนี่ยยิ่งอุ้มยิ่งบ้ามันเลยไม่ได้ไม่รู้แล้วนะแค่กูสวยแค่เราทำไม่ได้ดีบ้าด้วยสองเชียร์ด้วยอ๋อลีบยาด้วยสองมีกูมาสักกระจี้เนี่ยถ้าลีบันเนี่ยพ่อท่านดูดีสามีอะไรดีกระจี้เนี่ยเต็มเลยไอ้ที่รู้อาชีพรู้สายอะไรส่วนใหญ่เลยไม่กูพิจารณาอันนี้ที่แบบมาเราจุดที่เรียนจุดดาบอ๋อแต่เขามีในเอร่าเดียวเลยทีนี้ยิ่งเป็นเหมือนนั่นมาเด็กที่สามีเออมาในสามารถสามารถเด็กที่เนี่ยสามีไม่ได้มาจากเราสายอยู่ถึงเว้ยมาอาจารย์เราเนาะเอร่าส่วนน้องเป็นการจัดเป็นนี่ได้เนี่ยเอร่าสวาร์ออกมาไม่ได้มาจากแต่นั่นมาเด็กที่สามีเนี่ยมันเด็กแค่รูปย่อมเต็งหาสามารถอ๋อมันน่ะซาบาเออเจตนาซาบาส่วนงาเนสัญญาละยุคขันธ์โยคะไม่ผิดพูล่ะยุคขันธ์โยคะไม่ผิดเลยตุยโลษิยตุยโลตมะชี้โลษิยชี้โลตมะตุโยคะเนี่ยตุไก่เอาไม่ช่องได้พูล่ะช่องได้เอ้าเราบาซาเออเจตนาซาเลยงาเนสัญญายุคล่ะใช่ๆไฮเดียเอาดิตันชี้ก็ไม่รู้ล่ะลงล่ะเออเอ้าแล้วงาเนสัญญาละยุคขันธ์ชี้ยึดล่ะถูกเออเนี่ยเช่นเช่นบาดิเนี่ยนะมันโตเข้าไปล่ะအတိုင်းအစီနဲ့စားပါအဲ့အဲ့လားလာပြီ။ဒါဖျားရှင်သုံးမထားတဲ့မှာမပါဘူးလားပါ။ပါပါတယ်။အတိုင်းအစီနဲ့စားပါဟုတ်ပြီလား။အတိုင်းအစီဆိုတာတော့ကျွန်တော်တို့ဥက္ကလာကောင်မလေးပြောဆိုလို့တော့မစားနိုင်ဘူး။ဆရာလည်းဘယ်လိုစားလဲ။အာကျွန်မလည်းမကောင်းတဲ့ပကိုင်းနဲ့ကောင်းတွုံးမလား။အတိုင်းအစီဆိုတော့ကောင်းမကောင်းကောင်းဘွားတော့နေတယ်မကောင်းဘူး။တော့ပါပြီတော့ဖျားရှင်ရဲ့အဆုံးအမဆိုရင်ရေတောက်ဖို့နည်းနည်းခြံထားပါမပါဘူးလားပါအဲ့တော့ဒါပေမဲ့မခြံထားလည်းရပါတယ်ဓမ္မကတော့အဲဒါပြီးတော့အတိုင်းရှိဆိုတာလူချင်းညှိဖို့မလို့ဟုတ်မှာပင်ပင်မမန်းတို့ကလည်းစိုက်ကားဆရာကြီးကုန်ထမ်းတဲ့လူတွေကနှစ်ပန်းတပန်းစားမှာဝါလာရုပ်ရှင်ဆိုတာတပန်းပဲဝါလာအဲ့ဒါကြောင့်သူကတော့နှစ်ပန်းစားဝင်ရှိတယ်တော့ပါပြီတော့သာဟုပြောတာတလိုက်ညိမနေတယ်ဘုရားတလိုက်ဆိုသူခန္ဓာကိုယ်ကလူပိုက်ချက်ဆွမ်းအားနဲ့မတူဘူးတရားမနဲ့တရားနော်အဲ့ဒါကိုပြောလာကဲကောင်းပြီအဲ့ဒါအတိုင်းရှိနေစားမှာနံပါတ်၄အရေးကြီးတယ်ဟုတ်ပြီလားဉာဏ်နဲ့စားရမှာဩဘာနဲ့စားမှာဉာဏ်နဲ့စားပါတော့ခင်ဗျားတို့ကတာမန်ပုဂ္ဂိုလ်လားဝိပဿနာယောဂီလားဝိပဿနာယောဂီကအစစ်သိမ့်မှာလားအစစ်မြင့်မှာလားအစစ်မြင့်မှာလေအဲ့ဒါကြောင့်ဒီမှာပညာနဲ့စားရမှာဘာလို့ဆိုရှင်ကြီးအတွက်စားတာဘာကြောစားတာတို့ရှင်ရေးအေးငါရှင်ရေးလားယုတ်ခန္ဓာရှင်ရေးလားယုတ်ခန္ဓာရှင်အဲ့အဲ့ဒီအချက်၄ချက်ကိုနှလုံးသွင်းရင်အမှားလားအမှန်လားအမှန်ပါအမှန်ဒိဋ္ဌိဟုတ်ပြီလားအဲ့ဒီမှာဘာမှပါတော့ငါရှင်ရေးလားယုတ်ခန္ဓာရှင်ရေးလားယုတ်ခန္ဓာရှင်ရေးလို့သိလိုက်တာနဲ့ဒိဋ္ဌိပြုတ်ပြီအဲဘာပြုတ်လဲဒိဋ္ဌိပြုတ်ဩရှင်ရေးအတွက်စားတယ်တန်ရှင်းနဲ့တဲ့တယ်အတိုင်းချင်းနဲ့စားတယ်ဆိုတော့တဏှာပါသေးလားမပါဘူး
哦，但是他那雷体嘛，刮乌拉刮啦。哎，那路沙尼有那么雷体沙尼路好玩的。好没得，明白那沙啦，刮乌拉好啦。哎，那个罗安你们那没有的咯？那个罗安你们那不如耶路撒冷，啊？那个罗安耶路撒冷地带里面，就是罗安一下，那那没有准备，啊，明白呀？都黑我妈的，干啥干啥好？你看那么雷体有没有啦？那么雷体把那边做你们路边好了。我跑了，我认为你们不要那么无聊。那么你就是跑了，过过跑了没有？看啥？那吧，有呢。那吧，出来没拿？那么你去了？好的，那路上呢？那么你去呢？啥呀嘛？好比啦，给那路上呢？看见了？给别人屋里没住，你来吧，你谁不来屋里住呢？给别人啥啥的，你看，别人啥啥的，别人屋里哪里啊？人家路一条没比，是不是？喏，哎喏，路嘞哈哩，阿龙看那古嘞，都话都来咪咪嘞，人家爸妈生的修嘞，然后没办法说，太天阿龙啊，啥不路来嘞，喏，身边伢嘞就伢他们家，哎，伊拉路啥嘞，他妈你欠的不啥不，好比呐，哎喏，阿龙就路啥的啦，我啥咯，我新一的啥的，说自己的叫完了用嘞，哎，那龙都没啥的，孤独没有个呀，呀嘞，伢哩钱呀嘛，哎在哪里嘞，叫侬路咪嘛嘞，伢嘛个地路边嘞，哎在哪里嘞，看见嘞。都来买都新鲜的，你穿啥不老烂着了？哎，过山的那个人我不爱看不啦？哎，你呢爱看来吧？好比啦，我阿那都追来不老呢？我爸啦，都看哪嘞？阿爸呗，都买那有个那新鲜的，你啦，新鲜的都看哪嘞？罗阿尼，过来山里的路，哦，都看哪着那边？便宜的阿尼呢？最贵来大的伊的，大那比较多的，哎，大那嘛。阿弟娘故事他嘞，做了那么多嘞看啦，好啦，过来看啦，好吧。哎，你阿弟娘嘞追嘞追悠悠他那么好多舞嘞，巴尔米他那片花嘞，巴达那片花喽，巴达那片花。你看我，咱们不讲那块嘞，就讲了，我告诉你喏，哎，阿弟你嘞追吧，喏，哎对，给过大嘞，就比过比比你那比你啦，比你嘞，喏，不打巴达喽，比阿妈没喽，你妈喽，十七年出来打了，我那不生。好比啦，无论是公司个，哎啦嘛，也有喏。对个，第 generation 咪 generation 多嘛，对吧？明白？就有三股，哎，三嘛三嘛，你睇，无论个，哎啦，孤独无力呀，那呀嘞，包括嘞，明明对，为把个那阿超伊嘞，超嘛，比嘞，哪里个努阿努，无论公司个，哪里不努，为啥哪里不努？好比啦，哎啦，叫我们过米库嘞，哪里的米路来追嘞，你一定嘞，追吧，喏，同样的，我弟弟弟嘞，不追嘞个，没路追咯。三个五年里，你不要讲。哎，追嘞追嘞，够嘞够嘞，怕孤独吗？哎呀，不，然后我哎，一定得追，那么一定得追，慢慢追片，就不休了息了。但西瓜妹妹，哎不，现在倒霉嘞，喏，不就那路，飘嘞哈里里。那不啥嘞，他妈嘞，对吧？哎，钱就那路输了吧输嘞，大面包。没办法，可能那一三枚三十片，要么我们都得出现那一三枚，咱没有保呢。给那个人拿下来，剩下那一三枚就是的，剩下那一三枚就是。给剩下那一三枚的数量，多剩下那一部分杀不了杀了。哎，还比居然骗了那些有可能啊，那个利润下来的，多剩下那一脱皮出来，多还是脱不皮的，有可能啊，我保证呢。咱们国地内的牛马狗啊，一年几多，给啥都不到。没啥比不熟的，都还透明的。哎，你看那家那叫 SD 透那个，肯定看他屋里嘛，啥样不啥不修的。没修了 SD 啊，啥样呢？没白着，没补啦补啦，补啦啦，我肯定把它变来一点啥的，都把它变了啥的。哦，哎，那都啥不留的，说比如他啥来打的，这个了，好比啦。哎，说吧，比如田螺说啥的，说那边那边那边，俺家的妈那的，属于碰上的没骗的。啊，我这个嘛，山里嘞，买那个都拆了嘛呗，对啦，那这边还有对的，如果这边人家收租给你，好比啦，说到国外给你看你那种，俺俺谈路啥啦，毛乎，到新加坡来下好哎呦，不搞了，新加坡来下咯，哎，这个小兵嘛，都出钱去啦，快点嘛吧呗，多宝啦，哎咯，山里种咯，山里们拿不干哪啦，拿多嘛，拿不着啦吧，哎咯，都个哎，这个。偷来的对，不老的杀老爷爷，哎，对不对？这条路哪里不路啊？你要爬路的，
သင်ပုံမှန်ဒီဒီအစာတွေထည့်နေတာဒီချိန်မတက်ကထည့်ပြီးတာအစာစာတွေအားလုံးကလည်းဩဇာပြတ်ပြောင်းပြီးတော့ခန္ဓာကိုယ်ပို့ဖို့လွှတ်လိုက်ပြီးနောက်ထပ်အလျင်မီဖို့လို့ကုန်ပစ္စည်းပို့တဲ့မှာဝေဒနာနဲ့ထွက်တာအဲ့လိုသွားနေတာအစနစ်ကြီးပဲအဲ့ဒီစနစ်အတွက်ခင်ဗျားဒီချိန်ကျွေးနေကြအဲ့ဒါကြောင့်ကလစီတွေအတွက်မှန်မှန်မြန်မြန်ထည့်ပေးပါလို့စာလောင်ရင်းဒုက္ခနဲ့ခန္ဓာကိုယ်ကတောင်းတာဟုတ်ပြီလားဒီလိုခင်းစားခိုင်းတာလည်းမဟုတ်ဘူးဘုံခင်းစားခိုင်းတာလည်းမဟုတ်ဘူးသူအစာပဲတောင်းတာသူကဘာပဲတောင်းတာလို့အစာအတ္တကကြီးကျယ်နေလို့သာဟုတ်ပြီလားဗမာဆိုင်တွေ့တော့ငါမစားနိုင်ဘူးဘုံခင်းစားမယ်လိုက်ရှာနေတာတော့ပေါ့လားအစာကြီးကအဲ့ဒါတောင်းတာလားလိုတဲ့အစာပဲတောင်းနေတာလိုတဲ့အစာပဲတောင်းတာဉာဏ်ကမျိုးရင်းကြီးတယ်အဲ့ဒါကြောင့်မလို့ကနပြောတယ်တဲ့တယ်တန်ရှင်းတယ်ဆိုရင်မဖြစ်တော့ဘူးလားဖြစ်ဆုံးပြီဩော်ဒါရှင်ရင်းတွေအရေးကြီးတယ်ဒုက္ခနာတွေအဲ့လိုစားဖို့ကျွန်တော်ပြောတာအဲ့အဲ့လိုဘယ်လိုဖြစ်လဲပုံကြီးချဲ့နေကိုပဲရောတာမရောလိုက်ရလားတဲ့နောက်တစ်ခုထပ်ပြောတယ်ဟုတ်ပြီလားတဲ့ခင်ဗျားတို့သမင်းစားတဲ့ခမသမင်းပကံကြီးပြင်ဆင်ထားတာမနှောက်လှလှလားအဲ့လှချက်သပွဲပေးပြီမုတ်မှထားတာအမေတချို့များခီးထားလိုက်ရအမေဒီပန်းပုံလေးကြီးဖြစ်လို့ခရမ်းကြီးလို့ဟုတ်ပြီလားကိုကသူ့ဘအာယုံနဲ့စားနေကြတာလေဟုတ်ပြီလားအဲ့တော့ဗဇတ်တဲ့ထည့်လိုက်ပြီးတော့ဝါလိုက်တယ်မျိုးမချောင်လက်ချလာအဲကဲမျိုးချတယ်မျိုးမချခင်မှာပညာရှင်တွေကပြောတယ်လက်ကိုတရားစီမျိုးမချသေးဘူးတော့လေငါလို့ဝါပြီးဗဇတ်တဲ့ထုတ်ပြီးတော့ကြီးတယ်ပြန်ထည့်ဟုတ်ပြီလားပြန်ထည့်တော့ယူနေရဖြစ်ပါကဲဒီလိုဆိုရင်အဲ့ဒါမျိုးချနေတာယူနေရမဟုတ်ဘူးလားသူ့ဘာသာအတူပါအတူပါဆိုတာမတင့်နေဘူးလို့ပြောလားသဘောပေါက်ပြီတော့ကိုကတင့်နေအောင်သာဘလောက်ပဲမောမှန်မောမှန်ဟုတ်ပြီလားတကယ်တကယ်ကျတော့တင့်နေတာလားမတင့်နေတာလားမတင့်နေတာပါဒီသဘောကိုပြောတာပါလေအဲ့ဒါကြောင့်မလို့တဲ့ခွန်းကပြောတယ်ဒါနဲ့ပဲစားပါဟုတ်ပြီလားခွန်းကပြောတယ်ပုံကြီးမချဲ့လေအဲ့ဒါဘယ်လိုချဲ့တော့အတ္တကချဲ့တာတဏှာကချဲ့နေတာသဘောပေါက်ပြီတော့ကဲခုလို့ဒေသနာရဲ့အဆုံးအမကိုရပြီဆိုရင်အခုပြောတဲ့စာကြီးကြီးခင်ဗျားတို့တွေကုန်ကြခြင်းများလားများပါဟုတ်ပြီများဘူးဟုတ်ပြီလားအတိုင်းရှင်တဲ့စာလည်းဘယ်တော့မဟုတ်ဘူးတဲ့တာစာလည်းဘယ်တော့မှမကုန်ဘူးဒီနည်းနဲ့ပဲစားဖို့သာဘုရားကခိုင်းနေတာเนาะအတ္တမာနကိုဖယ်ပြီးတော့စားတာကိုဘာခေါ်လဲဒိဋ္ဌိတဏ္ဍာပယ်ထားတယ်အဲ့ဒါကိုဘာနဲ့စားလို့တမ္မာဒီလိုစားလိုက်စားလိုက်ငါစားမှာလားခန္ဓာ၅ပါးအတွက်စားမှာလားရုပ်ခန္ဓာရှိရင်းနဲ့စားမှာကဲအဲ့ဒီလိုတမ္မာလေးကြီးရှိပြီဆိုရင်ကဲသူကအမျိုးသားနဲ့အမျိုးသမီးကဲကျွန်တော်တို့ရန်ကုန်မြို့မှာတော့ပြောကြတာပေါ့တော့အခုလာမယ့်ဇွန်ဇူလိုင်ဆိုရင်ကျွန်တော်တို့တရားစီမံကြောင်းပြန်ဖွင့်တယ်ပေါ့လေအဲ့ဒီခါကျတော့အိမ်တော်ရှင်အမျိုးသမီးတွေလှုပ်ရှုပ်နေဟုတ်ငယ်တဲ့ကလေးတွေအကြောင်းအားပါပေါ့မှာဟုတ်ပြီလားအဲ့တော့ကြောင်းဘွားလေအဲ့ဒီခါကျရင်သူတို့ရဲ့ခမင်းကြီးခင်းကြီးကြီးမပေါလားပါလားအဲ့ကိုယောက်ျားလည်းကုမ္ပဏီမှာဥပဒေရေးလုပ်နေတယ်ဆိုတော့ကိုယောက်ျားတို့လည်းခမင်းကြီးလုံးဝသိတယ်လေဒါပေမဲ့အဲ့ဒီလိုသားတဲ့တပည့်တွေရုပ်ပြည့်အစကြောင်းတတ်တဲ့အခါဘာဆိုတော့သူလုံးများတယ်အဲ့ဒီခါကျရင်ခင်မိုးစဲအတွက်ခါတိုင်းကိုဖွဲ့ဖွဲ့ရသူလုံးနိုင်ကြမှာဘယ်လိုနိုင်ဘူးပေါ့အဲ့တော့ရှိတာလေးပဲထည့်ပေးရတယ်သားတဲ့တပည့်တွေကတစ်ခါကချမ်းဆောင်ရတော့အဲ့တော့ခင်မိုးတွေကဖွင့်ကြည့်လိုက်တော့တိတ်ပြီးတော့မသားနာဘူးဆိုရင်တချို့ကဘယ်လိုပြောတော့ဟဲ့ဒါကတိတ်လို့ရှာကျွေးနေရအမဲမင်းကဒါလေးတော့ဘာမှမလုပ်နိုင်ဘူးလားမပြောဘူးလားပြောလားအဲပြောတော့ဇနီးလို့သူကစိတ်ချမ်းသာပါလားစိတ်ဆင်းရဲသွားပါလားစိတ်ဆင်းရဲအဲတမန်ဒိဋ္ဌိဆိုရင်အဲ့ဒီအပြောသူမပြောတော့ဘူးဟုတ်ပြီလားကြည့်လိုက်တာလေဟိုကလည်းပြောရင်ဒီနေ့တော့ခလေးလေးတွေအားလို့ရှင်းတော့ပဲပြီးလိုက်နိုင်တယ်ညကျန်နေဟင်းကျန်နေလေရှင်းအဲ့ဒါဖြစ်တယ်လို့ပဲသုံးဆောင်ပါဆိုရင်သူကဘာပြောမှာရတယ်ရှင်ရေးတွေ့စားနေတာဘာပြောစားနေတာရှင်ရေးအသာတမာလေးကြီးခေါ်တယ်တမာကဲဒီလိုပြောလိုက်တဲ့နေမယ်ဇနီးရောစိတ်မချမ်းသာလားစိတ်ချမ်းသာဒီလိုဆိုရင်ဝိပဿနာသည်မိသားစုကိုစိတ်ဆင်းရဲအောင်လုပ်နေတာလားစိတ်ချမ်းသာအောင်လုပ်အောင်စိတ်ချမ်းသာအဲသူ့ရဲ့စနစ်တကျကိုနားမလည်လို့သာဖြစ်ချင်တာလေပို့လို့ဖြစ်နေကြတာဘောပေါက်ပြီတော့ဒါကြောင့်မလို့တရားအားမလုပ်ခင်မှာမင်းကြီးရှင်ဘာခိုင်ခိုင်ပေးထားတာလေကျွန်တော်တို့အရင်သိဖို့မလိုဘူးလားလို့လားအခုပြောနေတာတမ္မာဒိဋ္ဌိဆိုတဲ့စကားလုံးမပေါ့လားပါလားအဲ့ဒါမင်းကြီးရှင်ဘာမှာပညာမဲ့ခင်မှာတမ္မာဒိဋ္ဌိတမ္မာအဲအဲ့ဒီခါကိုရောက်အောင်အခုသင်နေတာသင်နေတာကသဘောပေါက်လားတမ္မာဒိဋ္ဌိကိုနားလည်မှပညာမဲ့ခင်ရဲ့ဘဝကိုရှောက်လို့ရမယ်အဲ့ဒီလိုရှောက်တဲ့သူကိုမင်းကြီးရှင်ဘာနဲ့နေလို့ခေါ်တာဟာနဲ့နေလို့ခေါ်တာဟုတ်မင်းကြီးရှင်ဘာနဲ့နေမှအဲ့ဒီလူကိုယောဂီအစ်စ်လို့ခေါ်တာအမေလားဒကြံကြမှာရိတ်တာမနာယောဂီပုံဘူးအဲတော်တော်လုံးနေနေတော်လို့နေဟဲ့လားဒကြံကြအောင်ပြန်သွားလိုက်ဟမ်
ဘယ်လိုဝင်သွားလဲငါနဲ့ဝင်သွားတာဘာနဲ့ဝင်သွားလဲငါနဲ့ဝင်ပြန်ထွက်တော့ပါတယ်ငါမို့ငါပိုင်ပါသေးတယ်ငါပိုင်ဆိုတာပါလဲတည်တာငါကဒီအိမ်ဆိုတာဘယ်လောက်ကြာပြီတော့အဲ့ဒါကြောင့်လို့ရိတ်တာအောင်ငါနဲ့မရမှာလားယုံနဲ့အတိနဲ့မရမှာယုံနဲ့အတိနဲ့အဲ့ဒါလေးအလုပ်ကိုမဲခင်ချက်ပါကိုသင်မှတ်သိတယ်ဘာလို့သင်မှတ်သိတာတော့ကဲမဲခင်ချက်ပါကိုသင်မှတ်သိတယ်ကဲအခုနည်းနည်းလေးထအစစ်ပြတော့မယ်ကြည့်အောင်နော်အခုဒီနေ့သင်္ကန်းသာမှာသင်္ခါရဒုက္ခပေါ့အခုရှင်ရဲ့အတွက်ဒီပစ္စည်းတွေမလုံလောက်လောက်လားလောက်တယ်ခင်ဗျားတို့အခုဒါကကျွန်တော်တို့ဒါသင်္ကန်းလာလို့ပေါ့ဟုတ်ပြီလားသင်္ကန်းမလာတဲ့အချိန်ဆိုရင်အညာသာစားမယ်ဟုတ်ပြီလားညာသာစားပြီးဒီနိုင်ငံမှာရှိတဲ့အင်တာနက်နိုင်ငံတွေပေါ့ဗျာကိုယ် TV အစီအစဉ်တွေမကြည့်နိုင်ကြည့်တာအဲကြည့်မှာပဲကဲကြည့်လို့ထပ်စားရင်လည်းပဲတခုခုစားလာစားတာအဲစားပြီးတော့ခင်ဗျားအိတ်သွားတာပဲဟုတ်ပြီခင်ဗျားကအိတ်တာဒီ PC တွေတရားမှအိတ်ဘူးမဟုတ်လားဟုတ်လားကဲခင်ဗျားစားပြီးလိုက်တဲ့အာကိုရောက်ပြန်ဗာပြောနေဒီမိန်းမကြီးတော့အပြတ်တုတ်သွားတာဘာလို့ဒီရအောင်လုံးရှုပ်နေကိုဘူရာဟုတ်လားဒီမှာသူတို့တာဝန်သူထမ်းဆောင်နေတာထမ်းဆောင်နေပြီးတဲ့ခါကျတော့ဒီမှာမစိန်ဆွတ်တဲ့နေရာတွေပါလေကိုမနေ့မိုးရင်တော့ခင်ဗျားတို့အင်္ဂါမတက်ဘူးလားတက်တာသူတို့ကအရှင်းသင့်ပြအောင်ပြင်ပေးရတယ်အဲ့တော့ညာနေဆိုင်ကဒီပဆိုင်ကိုအဲ့ဒီညာလေးပောက်ဖို့အရေးကြီးပါလေတော့ဒါလေးပောက်တော့မှဩငါမောရုပ်ခန္ဓာရှင်ရေးတဲ့သူ့လို့သူလုံးနေပါလားဆိုတဲ့အတိလေးဝင်မှဩငါမူလျှော့လို့ရသွားပြီเนาะကဲအခုနည်းနည်းလေးအစိမ့်ပြတယ်ကြည့်ရပါအစင်းပြတော့မယ်ဆိုတော့အခုသွေးကြောလေးတစ်ခုကနေအလုံးလုံးတောင်ပြန်ပြီးတော့သင်တော့မယ်နော်သွေးကြောလေးတစ်ခုကသွေးနေမှုရှိပဲသွေးအရည်ရှိပဲအခုစီးစိမ့်နေပြီအဲ့တော့သွေးနေမှုကအောက်ဆီဂျင်ပို့မယ်သွေးအရည်ကအစာပို့မယ်ဟုတ်ပြီလားကဲအဲ့ဒီမှာအခုကလစီလေးကြီးရှင်အောင်လုပ်ရတယ်နော်ဆဲလေးကြီးရှင်အောင်ဘလို့လုပ်တတ်ပြအောင်ဆဲတက်တန်းနေတယ်အခုနည်းနည်းလေးအစင်းပြပြီးတော့ပြောတော့မယ်ကဲဒီလိုကလစီလေးကြီးရှိတယ်အဲ့တော့သူကအောက်ဆီဂျင်နဲ့အစာလေးထည့်လိုက်တော့ဒီကလစီလေးတွေကကိုယ်ဝေးနဲ့မြဲချက်ကထုတ်လိုက်တော့မရှင်းဘူးလားရှင်လားရှင်းပြီဟုတ်ပြီနော်သွေးကြောကိုရစပြောင်းတယ်ဘုရားကအဆုတ်တဲ့နှလုံးတွေဟာရက်လို့မရနားလို့မရအလုံးလုံးတွေဆိုတော့အချိန်ကြီးမပြောဘူးလားပြောလားဟုတ်ပြီနော်အဲ့ဒါဘာတို့ပေါ့ဒီခါလားတို့ကရှင်ရေးကိုမရမနာလုံနေရတယ်အခုနေနဲ့အသေးစိတ်တော့မယ်သွေးကြောလေးရဲ့ရုပ်ခန္ဓာပဲဘာခန္ဓာလို့သွေးအရည်ကအာဘောရုပ်ခန္ဓာသွေးကြပါလို့ခန္ဓာလို့သွေးနေဥကဘာလို့တော့ပထဝီရုပ်ခန္ဓာဒါပဲกว่าတယ်တော့ပါမိနော်အဲ့တော့သွေးကြောထဲမှာရှိတဲ့သွေးဥနဲ့သွေးအီကရက်နေတာလားစီးဆင်းနေတာလားစီးဆင်းနေတာဟာလုပ်ငန်းလုပ်နေတာလို့ခေါ်တယ်ဘာလုပ်နေတာလဲလုပ်ငန်းအဲသွေးကြောလေးဟာလည်းလုပ်ငန်းလုပ်နေရတယ်တဲ့သူ့လုပ်ငန်းလုပ်နေလို့သူ့ဘေးမှာရှိတဲ့ကလစီတွေမရှင်းဘူးလားရှင်လားရှင်းနေဩော်ဒီလိုဆိုရင်သွေးကြောလေးစီးဆင်းမှုဟာရောရက်လို့ရလားနားလို့ရလားမရပါဘူးအခုသွေးကြောလေးရက်လိုက်မယ်ဆိုရင်သူ့ဘေးမှာရှိတဲ့ကလစီတွေအထောက်မှမရပဲနဲ့ရှင်မလားသိသွားပါလားသိသွားပါအေးတရားမလို့သွေးကြောလေးတစ်ချောင်းစီပင်နဲ့သူ့ရဲ့စီးဆင်းတဲ့လုံငန်းကိုရက်လို့လည်းနားလို့လည်းမရဘူးမရမနာလုံနေရတဲ့အတွက်ရှင်ရဲ့ဒုက္ခသူ့မှာမရှိလားရှိလားရှိပါအဲ့ဒါကြောင့်သူ့မှာလည်းသင်္ခါရဒုက္ခရှိတယ်ဘာဒုက္ခရှိတော့သင်္ခါရဒုက္ခအသေးနည်းနဲ့မစိတ်ပြားစိတ်လားအခုအသေးစိတ်လိုက်ပြီးဟုတ်ပြီလားသူလည်းသင်္ခါရဒုက္ခနဲ့ပဲလုံနေရတာပဲသင်္ခါရဒုက္ခနဲ့လုံနေလို့သာရှင်းတာပုံဘူးလားဟုတ်လားဘယ်သူရဲ့ရှင်းတာလဲငါရှင်းတာလားယုတ်ကလစီရှင်းတာလားယုတ်ကလစီရှင်းအဲ့ဒီမှာတနည်းအသင်ပြီးပြီယုတ်ကြီးရှင်းနေဆိုတာဟာရှင်းရင်တိုင်းရှင်းတာလားအတိုင်းတာတစ်ခုပဲရှင်းတာလားအတိုင်းတာတစ်ခုပဲရှင်းတာသက်တမ်းပြည့်မသေးဘူးလားသေးလားသေးပါဩအသက်ရှိတာလားသက်တမ်းရှိတာသက်တမ်းရှိတာဖြစ်ဒီပြည့်ဆိုတဲ့သက်တမ်းယုတ်ပါရှိကဲအဲ့ဒီမှာကြည့်အောင်ဒီကလစီလေးကိုကြည့်မယ်ဒီကလစီလေးကိုအောက်ဆီဂျင်နဲ့အစာရင်ထည့်နေထည့်နေရနေပြီးတော့သူကအိုမင်းကြီးရောတဲ့စိတ်ကိုမရဘူးလားရောက်လားရောက်ပါရောက်သွားရင်ပျက်စီးသွားမယ်လို့အရင်ပြောသွားတယ်ဘာဖြစ်သွားတာလို့အဲအရင်ပြောသွားလိုက်ပြီဟုတ်ပြီလားကဲအရင်ပြောသွားတာကိုဖြစ်တယ်ခေါ်လားပြက်တယ်ခေါ်လားပြက်တယ်အဲသူပြက်သွားပြီပြက်သွားပြီးတော့ဒီနေပါခေါ်တဲ့မိန်းမကလစီလေးအများကြီးရှိရဲ့သူကကအိုမင်းကြီးရောနေတာသူကနုပြောနေတဲ့ဆိုရင်သူရှိကဒီနျူကလ িয়ার ဆာနေပြီးတော့လိုတဲ့ဓာတ်ရည်တွေပြန်ဆုပ်ယူရတယ်ဆုပ်ယူပြီးတာနဲ့တပြိုင်တည်းပဲမလိုတာတွေကလည်းတွေးတော့သင်သွားလိုက်မှတ်ထားနော်အဲ့တော့သူကနျူကလ িয়ার ကနေပြီးတော့နှစ်ဆဖြစ်တဲ့ကလစီတစ်ခုကိုအစ်စ်ကိဆောက်ပေးလိုက်ရတယ်ပြက်တဲ့နေရာမှာဟုတ်ပြီလားအဲ့တော့အစ်စ်ကလေးမပေါ်လာဘူးလားပေါ်လာတာဟုတ်ပြက်တဲ့နေရာမှာနောက်တာအစားထိုးပေးလိုက်တယ်ဟုတ်ပြီလား
ကဲအဲ့ဒီကရာချီလေးကိုပဲလေ့လာတော့တယ်ဟိုအစားထိုးလိုက်တော့အဟောင်းလားအစ်စ်လားအစ်စ်ပဲအစ်စ်ဖြစ်တာကိုပါဠိလိုဇာတိလိုခေါ်လိုက်တာဘာလို့ခေါ်ရတာဇာတိဟုတ်ပြီနော်အစ်စ်ဖြစ်လာပြီဆိုတော့ဒီသွေးကြောလေးရမယ်ဆက်ပြီးတော့သူတို့အားလုံးကိုပေးတယ်လို့သူ့ရောအောက်ဆီဂျင်နဲ့ပါမပေးဘူးလားပေးတာပေးတော့မရှင်းဘူးလားရှင်းရှင်းဟောရှင်းနေပြီနဲ့တော်တော်လည်းကြာတော့ဇာတိဖြစ်နေလားဇရာပြောင်းနေလားပြောင်းနေဇရာပြောင်းသွားတဲ့သူကတုတ္တဝင်မထမ်းဆောင်လားတန်းဆောင်လားတန်းဆောင်ဟောတန်းဆောင်တည်းနဲ့ညောင်စိတ်ကဇရာတော်သွားတော့မဖြစ်တော့မနာနာဖြစ်တော့ဆက်ရှိမှလားတည်သွားမှလားတည်သွားမှာတည်သွားမယ်ဆိုရင်နောက်ထာအဲသူကပဲအစ်စ်အစားထိုးပေးမယ်ဒီဘက်ကထိုးပေးရင်နောက်ထာအစ်စ်မရအောင်လားအဲနောက်တစ်ခါ तू ကအိုတဲ့ခါမပြက်ဘူးလားပြက်လားအစားထိုးလေအဲဒီလိုနဲ့ကလန်ရှိဂရေတသိန်းညွာလှဲ့ပြီးတော့ပြက်ပြင်းပြီးပြီတဲ့အဲ့ဒါကိုသူတို့တွေ့ထားသောကစက္ကန့်နဲ့တွေ့တယ်အစက္ကန့်ဘယ်လောက်နဲ့တွေ့တာလို့အစက္ကန့်မှာ9ဂတိပြက်နေပါလေဘယ်လောက်ပြက်နေလို့9ဂတိတဘူလုံးကိုပြောတာနော်ဖြန်းဖြန်းပြက်နေတာအယိုးကလည်းပြက်မယ်အသားကလည်းပြက်မယ်သဘောပေါက်ပြီတော့အဲ့လိုဖြန်းဖြန်းပြက်တာကိုအစက္ကန့်မှာ9ဂတိပြက်နေတယ်9ဂတိပြက်ရင်ချက်ချင်း9ဂတိအစားထိုးရပုံလားဟုတ်လားအဲ့တော့ဒီမှာရှိနေတဲ့ဖြစ်စဉ်ကိုပြန်ကြည့်ရင်ပြက်လေပြက်လေအစားနဲ့ထိုးတယ်ဟုတ်ပြီလားအဟောင်းလေးပြက်တယ်အစ်စ်လေးအစားထိုးတယ်အစ်စ်တရားဟောင်းပြီးပြန်ပြီးတော့ပြက်တယ်နောက်တစ်ခါအစားထိုးတယ်ပြီးတော့တစ်စက္ကန့်မှာ9ဂရီ9ဂရီအစ်စ်အဟောင်းလဲနေရဲ့ဖြစ်စဉ်ကြီးမရှိဘူးလားရှိတာရှိတာအဲ့ဒီဖြစ်စဉ်ရောယာယီလားအမြဲတမ်းလားအမြဲတမ်းအမြဲတမ်းတဲ့ဟုတ်ပြီလားအဲ့ဒါလို့ဖြစ်နေတဲ့အတွက်သူ့ကိုလဲပဲတဲ့တရားရှင်ကဒုက္ခသစ္စာထဲမှာထည့်ထားတယ်။ဘယ်သစ္စာထဲမှာထည့်ရလဲ။အဲဒုက္ခသစ္စာထဲမှာထည့်ထားတယ်။ဟုတ်ပြီလား။အခုဒုတိယဒုက္ခကိုရေးတော့မယ်တဲ့။အဲ့ဒီဖြစ်စဉ်ကြီးကိုတဲ့ဘုရားရှင်ကဝိပရိနာမဒုက္ခလို့ခေါ်တယ်။ဘာဒုက္ခလို့ခေါ်လို့ဝိပရိနာမ။အဲဝိပရိနာမဒုက္ခဒါကသစ္စာ၄ပါးမှာသုံးတဲ့ဒုက္ခကိုဝိပရိနာမလို့ခေါ်တယ်။ဟုတ်ပြီလား။ဖောက်ပြန်ပြောင်းတဲ့ဒုက္ခအဲ့မဖောက်ပြန်ပြက်เสียလို့သာဘလို့ပါဘူးဟုတ်ပြီလားအဲ့တော့အစ်တအဟောင်းလေးနေတဲ့ဖြစ်စဉ်ကြီးကိုဘာဒုက္ခလို့ခေါ်လို့ဝိပရိနာမအဲ့ဒီဝိပရိနာမဒုက္ခမှလည်းပဲနာရင်းကျင်ရင်းမပါပါဘူးဘာမပါဘူးလို့နာရင်းကျင်ရင်းဟုတ်တယ်သင်္ခါရဒုက္ခမှလည်းနာရင်းကျင်ရင်းမပါဘူးဟောဒီကနေ့ပြောသလိုမပါဘူးဆိုတာတွေ့လားတွေ့လားဟုတ်ပြီနော်အဲ့ဒီဝိပရိနာမဒုက္ခကိုလက္ခဏာကြီး၃ပါးနဲ့ဟောသောအခါအနိစ္စလို့ခေါ်ရပါလေဘုရားဘာလို့ခေါ်တာလဲအနိစ္စဟိုလက္ခဏာတင်လိုက်တော့သူ့ကိုဘယ်လိုခေါ်လိုက်တော့အနိစ္စအနိစ္စနဲ့ဝိပရိနာမဒုက္ခတခြားကြီးပဲလားအတူတူလားတခြားကြီးပဲအေးအဲ့ဒီအနိစ္စဝဲတဲ့အရက်ကပြောနေတာဖြစ်ပြဲဩအရက်ကဘယ်လိုပြောတော့ဖြစ်ပြဲအဲ့ဒီလိုဆိုရင်ဝိပရိနာမဒုက္ခအနိစ္စဖြစ်ပြဲဆိုတာတခြားကြီးကအတူတူလားအတူတူပဲသဘောပေါက်ပြီနော်ဒီလိုဆိုရင်ဘုရားတရားရှုကိုဘယ်လိုလုပ်ရလဲဖြစ်ဖြစ်ကိုရှုလို့မပြောလားပြောလားအနိစ္စကိုရှုလို့မပြောလားပြောလားတကယ်ဘယ်သူ့ကိုရှုအောင်ဝိပရိနာမဒုက္ခယာယီရှိရလားအမြဲတမ်းရှိနေတာအဲဒီစက္ကန့်နဲ့စက္ကန့်နဲ့မှဘယ်နေကလေးပြက်နေရမှာဘာကလေးပြက်နေတဲ့အတွက်ဝိပရိနာမဒုက္ခကနှိမ့်ဆက်နေတယ်ဟောနောက်တစ်ခါလုံးပြန်ပါလားပါလို့ဒါတော့နှိမ့်ဆက်နေတယ်ဆိုတော့ဗမာစကားကိုအယက်တိနဲ့သွားမပြောနဲ့။ရက်ကနှိမ့်ဆက်နေတယ်ဆိုတော့ရိုင်းကြညင်းသေးတာလို့ကောင်းမှရောက်သွားမယ်။ဘောပေါက်လား။နှိမ့်ဆက်တယ်ဆိုတော့ဗာလေတဲ့ကြည့်ရအောင်။ဟုတ်ပြီလား။ဒီကအစာရေကျွေးတော့မရှင်းလာဘူးလား။မရှင်းလာဘူး။အဲ့ဒီရှင်းတာကမပြတ်ဖဲနဲ့လားနေမယ်ဆိုရင်နောက်ထပ်ကျွေးဖို့လိုသေးလား။မလိုပါဘူး။နောက်ထပ်ကျွေးနေရတာမပြက်လို့လားပြက်လို့လားပြက်လို့အဲ့ဒါကိုပြက်ချင်းဖြစ်ချင်းကနှိမ့်ဆက်နေလို့ကျွေးနေရတာတဲ့ရိုက်တက်တာပြောတာမဟုတ်ဘူးညံနေစဉ်းစားမှဘုရားပြောတာဟုတ်တော့ပေါ့မယ်ဘယ်သူမှနှိမ့်ဆက်ကြလားဝိပရိနာမဒုက္ခကနှိမ့်ဆက်နေလို့သင်္ခါရဒုက္ခကရက်လို့မရဘူးပုဂ္ဂလဟုတ်လားဩအဲ့ဒါကြောင့်မနေ့လေးစားညနေစားလေးရှုတာလည်း24နာရီရှုဟုတ်ပြီလားဘယ်သူ့ကိုဖြစ်ရဖြစ်ချင်းပြက်ချင်းရှိနေလို့အကယ်၍အဲခင်ဗျားတို့ဒီနေ့တည်းလုံးစားပြီးတာဟာမပြက်ဘူးအဲနည်းနည်းလေးပဲကုသိုလ်ခံနဲ့အကူကြီးတောင်းလိုက်တယ်တဏှာတော့မပြက်ဘူးဆိုရင်တဏှာမတက်တာဘူးလားအင်းအဲသူကခင်ဗျားတောင်းမှလို့ရလားမရဘူးသူ့လို့သူ့လို့ပြီးတော့ပြက်ကိုပြက်ကိုပြက်
ဲ့တော့မစားလို့ကိုမရဟုတ်ပြီเนาะမစားလို့မရဘူးဆိုတော့ခင်ဗျားတို့အဲ့ဒီအစားအစာကအလကားမရဘူးတဲ့ပတ်စံနဲ့ဝေရတာဟာလေမဟုတ်ဘူးလားဟုတ်လားအဲ့အဲ့ဒီပတ်စံရဖို့အလကားရလာသူများစီမှာတာဝန်ထမ်းဆောင်ရလားအဲ့ဒါလေအလုံးသင်္ခါရဒုက္ခလို့ခေါ်ရှင်ရဲတွေလုံနေရတယ်ဆိုတော့ဘယ်သူမှမစဉ်းစားဘူးတဲ့ဗျာဟုတ်ပြီလားအရင်ချက်လိုက်တော့ပတ်စံရအောင်ရှာသာကြည့်ရုပ်ခန္ဓာရှင်ရဲကိုဥပ္ပတိဘူးလားအဲ့ဒီကပုံမှန်နှခမ်းကြီးဆိုတာအားကြီးဆိုတာဟုတ်လားဟုတ်လားအဲ့တော့ဖိရင်ဒုက္ခကိုကြည့်ရင်ဘယ်ဒုက္ခနှိမ့်ဆက်နေတာတော့ဝိပရိနာမဒုက္ခနှိမ့်ဆက်နေတဲ့သဘာဝရှိနေတယ်ဗျာသင်္ခါရဒုက္ခနဲ့ပြုပြင်ထိမ့်သိမ့်နေရတော့မိန်တိန်နဲ့လို့ခေါ်တယ်ဒီကနေ့ကြိုပြတာမိန်တိန်နဲ့ဆိုသူ့ပြောနေတာဓမ္မလူတို့ကဘာသာပြန်ရင်ပြုပြင်စီရင်ရတော့ဒုက္ခလို့လည်းပြန်လို့ရတယ်ဘောပါပြီနော်အဲ့ဒီစကားလုံးလေးကိုထည့်ပေးပြီနားလည်အောင်လို့ခက်ကောင်းပြီဒီဖြစ်စဉ်ကြီးနှစ်ခုလုံးဟာတဲ့ဘုရားကတက္ကမားတို့ပဲတရားစဉ်းစားလေပြက်ကြီးကလူတယောက်ကတနေ့ကိုစံလို့စီတစ်လုံးပဲစားဟုတ်ပြီတလစားမယ်ဆိုရင်အလုံး30တလမှဘယ်လောက်ပူသွားမလဲအလုံး30ဟုတ်ပြီလားဘယ်စားခဲ့တာတနေ့စားမယ်ဆိုရင်ဆက်နေတဲ့ဘုရား360စားအလုံးမပုံဘူးလားပုံတယ်ဒါတစ်နှစ်ကုန်သွားတာကဲရှစ်ပြည်နဲ့ဖွဲ့စားကြည့်ဘယ်လောက်ရအောင်ရှစ်လေးလောက်လား30 30နှစ်ဆိုတော့4ကျွဲ45ပြည်45ပြည်ဩတစ်နှစ်မှာဘယ်နှပြည်ကုန်သွားပြီ45ပြည်ကဲအသက်80လေးပြောင်းအောင်အသက်80မှာအဲ့ပြောင်းမယ်35 35 3 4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 
မတတိရှိတယ်ဆက်ချောင်းဒီအဆက်ချောင်းနဲ့စားလိုက်ဒီဆက်ချောင်းတတိပေါ့နော်တတိဆိုတော့ဘယ်လောက်ရမလဲ15ကျွန်းနေဟာဘယ်လောက်ကျွန်းတော့15ကျွန်းနေကြာ9နဲ့ထက်ပါ150ဆက်ချောင်း9နေ144ဆိုတော့110ဆက်ချောင်းဘယ်လောက်သွားမလဲဆောင်းဆောင်းဒီ6မိနစ်ထားပါတော့ဟုတ်ပြီလားအဲ့တော့တင်းမလောက်ရှိတယ်136တင်းနှစ်တင်းကိုတိတ်လို့ဆုံးနီကိုလီဆက်ရှိရင်းရှိရင်းဆက်ချာအသက်80မှာသူ90နဲ့ရှိအိစားပါ့မယ်အဲ့တော့ဒီခါတော့ကောက်ကိုအဲ့လိုကြည့်မှာမြင်တာအဲ့တော့နောက်ကအနည်း90လောက်စားဖို့ဂိုထောင်နဲ့တောင်ထားပေါ့။ဟေးအဲ့လိုစားလို့ဒီဖြစ်ချင်းပြက်ကြီးကသိစက်တာမဟုတ်လား။ဟုတ်ပါဘူး။ဟာမင်းကအဲ့ဒါမှညံရောက်မှာသဘောပါတာ။ဒါကြောင့်မလို့နှိမ့်စက်လို့ပုံကုန်။အဲ့ဒါမှခရဝရတဲ့ပါဠိလိုဟုတ်ပြီလား။ပုံနဲ့ပြက်တယ်ပုံလားဟုတ်လား။အေးဘုရားပြောနေတာအဲ့ဒါကမှန်လားမှန်လား။အဲ့အခုဆိုရင်ဘာဒုက္ခတစ်ခုပေါ့ဘယ်လိုသင်္ခါရဒုက္ခနဲ့ဝိပိဿနာဒုက္ခဒီတစ်ခုမှနာမှုကျင်မှုပါလားမပါဘူးအဲမပါဘူးတဲ့ကဲအဲ့ဒါခန္ဓာကိုယ်ရင်ဖြစ်တာမဟုတ်လေစက်ကြပါလားတစ်ခုလုံးတယ်ခင်ဗျားပြောတယ်အဲ့ဒါဆက်ရှင်းမယ်အခုဒီဆရာတော်ဘုရားကိန်းတဲ့အကြောင်းကလောကချမ်းသာဘုံကြီးကြောင်းပေါ့မဟုတ်လားဟုတ်လားအစားဒီမှာဘုံကြီးကြောင်းမရှိပါဘူးမဟုတ်လားဟုတ်လားအဲ့မဆောက်ဘူးလားဆောက်လားဆောက်ပါလေဒကာဒကာမတွေကမပြီးမလူလားလူလားအဲကျောင်းသစ်ဖြစ်ပြီလို့ဆိုကြသူကျောင်းသစ်ဖြစ်ပြီဆိုရေသက်မချဘူးလားအဲ့ဒီကျောင်းကဇာတိဖြစ်သွားမဟုတ်ဘူးလားဟုတ်လားရေသက်ချပြီဆိုတာအဟောင်းလားသစ်လားအသစ်ဝေးမွားလာတာဘာလို့အဲ့ဒီကစပြီးဇာတိလားဇာယလားဇာယဝါစီဒီကွာချာဒီကျောင်းရလို့အမိုးရရပေါ့အိမ်သားရဒီပိုက်ကြီးပြက်ဟိုကပြက်အဲ့ဒါဝိပရိနာမဒုက္ခလို့သိမှမသိနဲ့ဘုရားဟုတ်လားဟုတ်ပါဘူးဟေးအဲ့လိုပြက်တဲ့ခါကြတော့မှဒကာဒကာမတွေပြန်ခေါ်ရတယ်ဆရာတော်ကဒါကြပါဦးအလှခံအောင်ပြန်ဆောင်အဲ့လားဒိခါရဒုက္ခဟုတ်ပြီလားပြန်ဆောင်လို့အသည့်ဖြစ်တော့ပြန်သိချက်တော့ဘာဒုက္ခတော့ဝိပရိနာမအဲ့ဒီကခုကရပ်မလားမရဘူးဟေးအဲ့ဒါမြင်အောင်ကြည့်တဲ့ဖြစ်အားဟုတ်ပြီလား
ခမားတို့နေတဲ့အိမ်ရောဒီဒုက္ခတစ်ခုမရှိလားရှိလားရှိပါဘူးဒါမိန်ကလေးလို့ခေါ်တယ်ဘယ်သူကနှိမ့်ဆက်နေလို့လို့ဝိပရိနာမကနှိမ့်ဆက်နေတဲ့သဘာဝကြောင့်မိန်ကလေးဆိုတာရလို့မရမရဘူးအိမ်မှာလည်းဒါပဲနားမှာလည်းအာနားရခင်းနေရတာဘယ်သူကနှိမ့်ဆက်နေလို့လို့ဝိပရိနာမကတရားနဲ့ပြက်နေပြန်ပြီးတော့မိန်ကလေးနဲ့မလုပ်ဘူးလားလို့လားဤအိဒါသင်္ခါရဒုက္ခလို့ဘုရားပြောနေတာတရားမှသောမပေါ့ဘူးအခုပြောနေတဲ့တရားဟောတရားဒီကျွန်တော်ကလုံးနဲ့မဆိုင်ဘူးလားဆိုင်တာဆိုင်နေတယ်တော့ဒီဘုရားချီးကျူးတော့မကောင်းလားကောင်းလားဘုရားညင်တော့ကတခါလေးရှင်းပြောကြလောကကြီးကိုပြောနေတာဒီဒုက္ခနှစ်ခုနဲ့သွားနေရတာဟုတ်ပြီလားကြည့်ဒီကတော့ခင်ဗျားတို့ကခံကောင်းတယ်ဟုတ်ပြီလားဒီမိုကရေစီပြည့်ဝပြည့်တဲ့နိုင်ငံရောက်တယ်ဟုတ်ပြီလားအစိုးရကလည်းပြည်သူတွေပေါ်မှာညံတာတတ်တယ်ထောက်ထားတတ်တယ်ပြည်သူတွေရဲ့အခွင့်အရေးကိုအပြည့်အဝလုပ်လိုက်တော့လမ်းလေပြင်းနေလည်းမကောင်းလားကောင်းလားမင်းသင်္ခါရဒုက္ခကိုအပြည့်အဝလုံတာနဲ့အပြည့်အဝမလုံတာတော့ကွာသေးတယ်เนาะရံကုန်မှကြည့်ပါအဲယူနီစပယ်ကိုဝါးချပေးလိုက်တယ်ဒီလမ်းကြီးဟာအဲတိန်းတထောင်ကျသွားတာတကယ်ခင်းတော့တိန်းသုံးတာဖြစ်သွားတယ်ဒီလိုဆိုရင်သင်္ခါရဒုက္ခအပြည့်အဝလားယောဒီယောရဲ့လားယောဒီယောဝိမိနာမဒုက္ခမြဲမြဲပြတ်ပြတ်ဘူးလားသိဖို့သာကြံတော့ဘုရားတော်ကတန်ခေါင်းတယ်ပုဗ္ဗလာဟုတ်လားသင်္ခါရဒုက္ခကိုအပြည့်ဝချမ်းဆောင်တဲ့အခါဝိပရိနာမဒုက္ခနေသွားတယ်သဘောပေါက်လားမသိဘူးအဲ့ဒါဉာဏ်ပဲအဲ့ဒါကြောင့်မလို့သင်္ခါရဒုက္ခကိုစိတ်တည်းကြပြုပြင်တိုင်းလောကနေရေးစားရေးမှာသူများတဲ့ချမ်းသာလို့ကံကံရေးကျိုးလို့ခေါ်တယ်လေကိုကောင်းကောင်းလို့ရင်ကိုကောင်းကောင်းလမ်းလျှောက်ရတာပေါ့ဟုတ်လားကိုလုပ်တဲ့ကံကကိုပဲလျှောက်တာလေကျွန်တော်တို့နိုင်ငံကကျွန်တော်တို့လုပ်တဲ့လမ်းကိုကျွန်တော်တို့လျှောက်တော့ခံကောင်းနဲ့ဖြစ်တာပေါ့မတတ်နိုင်ဘူးအဲ့ဒါဗျာပြောတဲ့ဒီဒုက္ခတစ်ခုဟာခန္ဓာမှာလည်းရှိတာလားတလောကလုံးဖြစ်နေတာလားတလောကလုံးဖြစ်နေတယ်အဲ့ဒါတော့ဗျာနောက်ဆုံးဒီကုန်းချုပ်လိုက်တလောကလုံးရှောက်ကြည့်မိတယ်ရှောက်တယ်ပဲကြည့်တော့ခန္ဓာလုံးအေးအဲ့တော့တရားရှာဘုရားတရားရှာဘုရားလို့ဒါပြောတာသဘောပေါက်ပြီနော်အခုရှုရမှာဒီဒုက္ခကိုတရားရှုရမှာဘယ်ဒုက္ခကိုရှုရမှာလဲအခုဒီမှာကြည့်ခင်ဗျားတို့သိတဲ့ဒုက္ခကိုအခုရှင်းပြပေးမယ်ချွတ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 ်ဒုက္ခရှိလားအဲ့ဒီကျွတ်ကျွတ်တော့ကဘုထိုင်နေမဲ့ဘုရားနာလိုက်ဒီရနာလိုက်မကြည့်ဘူးလားအဲ့ဒါနာမှုကျင်မှုပါတော့မပါဘူးလားပါတယ်ပါတယ်ဟုတ်ပြီလားကဲအဲ့ဒီနာမှုကျင်မှုပါတော့နာတော့မခံနိုင်တော့ပြင်လိုက်တော့နာတာမပြောက်ဘူးလားပြောက်ပါဘူးလားဟုတ်လားပြောက်တယ်နော်အဲ့ဒီကောင်ကယာယီပဲဟောဒီဝိပိနာမတို့ကယာယီလားအမြဲတမ်းလားအမြဲတမ်းဩနိုင်ခြင်းအောင်ကြည့်တော့ဒုက္ခတစ်ခုကိုအခုနိုင်ခြင်းဖို့လိုလာပြီဒါမှအလုံးနားလေလားပါကျွတ်ကျွတ်ကျွတ်ဒုက္ခနဲ့ဝိပိနာမတို့ကသဘောချင်းမကြည့်ဘူးကဲဒီလက်ချောင်းထဲမှာဝိပိနာမတို့ကမရှိလိုက်ရှိတာရှိပါဘူးရှိတယ်ဒီရွက်မှာရောရှိပါဘူးအဲဒီကုလုံးရှိနေတာကောင်းပြီနော်အခုဒီလက်ချောင်းမှာဝိပိနာမတို့ကနာမှုခြင်းမရှိတာမရှိဘူးဟုတ်ပြီလားဝိပိနာမတို့ကနာမှုခြင်းမပါလားမပါဘူးအခုတော့နာလားမနာဘူးဒါပေမဲ့အဲ့ဒုက္ခတော့မရှိဘူးလားအသေးဟောင်းနေလို့သွေးကြောတွေကလိုက်ပို့ရတာပို့ပြီးလားဟုတ်လားကဲဒါပေမဲ့ဒီလက်ကလေးကိုဒီမှာထားပြီးကျွန်တော်လက်နဲ့ဖိလိုက်တော့ဘာဖြစ်သွားလဲဟုတ်ဒါကပေါ်မလာဘူးလားအဲ့ဒါကျတော့နာတာလွယ်လွယ်မသိဘူးလားသိတာသိလိုက်တော့မခံနိုင်တဲ့အခါမှာတော့ပြေးလိုက်တော့နာလာရှိသေးလားပျောက်သွားလားဝိပရိနာမဒုက္ခကိုပျောက်သွားလားရှိနေသေးလားရှိနေတယ်ဘယ်ဒုက္ခပေါ်မှာဘယ်ဒုက္ခထပ်ဖြစ်တာဝိပရိနာမဒုက္ခအဲ့တော့မူရင်းဒုက္ခကြီးဘယ်တော့မှာဝိပရိနာမဒုက္ခအဲ့လိုပြောတာဘူရင်ဒုက္ခကိုသိဖို့မလိုလားလို့လားဘူရင်ဒုက္ခဘာဒုက္ခတော့ဝိပရိနာမဒုက္ခပရိစ္ဆေရစပြီးတော့မသိပြင်းရှိကိုရှိနာမှုကျင်မှုကတော့ပြုပြင်ရင်မရဘူးလားရလားအဲဟောဒုက္ခပြောင်းလို့မရဘူးလားရလားဟောဝိပရိနာမဒုက္ခကိုဒုက္ခအဖြစ်ပြောင်းလို့ရလားမရတော့အဲ့ဒါကိုတရားစုတယ်ကဲအခုခင်ဗျားတို့ကမသိဘဲရှုလို့နာတာကျင်တာပဲရှုဘူးလားဟုတ်လားဟုတ်ပါပါဒါကျင်နာရှင်နိုင်ရှိသေးလားမရှိပါဘူးအေးအရှုလို့ရသေးလားမရပါဘူးအေးတကယ်ရှိတာကိုဝိပရိနာမဟုတ်ဘူးအော်အစ်ဒါကိုနားလေကိုလိုလာတယ်เนาะကျွန်တော်တို့ကရှင်ခဲတရားမလို့တရားထိုင်တာမလို့နေကျွန်တော်ပြောတာရှင်းရှင်းလေးပဲဟုတ်ပြီလားကိုယ့်ရုပ်ကြောင့်ကိုမတည်မဲ့ထိုင်လို့လုံးဝမရဘူးကိုယ့်စိတ်ကြောင့်ကိုမတည်မဲ့ထိုင်လို့လုံးဝမရဘူးတကယ်အလုပ်လုပ်တာငါလားရုပ်နဲ့နာလို့ပါရုပ်နဲ့နာလို့ပါသူသဘာဝကိုမသိမဲနဲ့တရားထိုင်လို့လုံးဝမရပါဘူးကုသိုလ်ရယူမယ်ရသွားမှာဟုတ်ပြီလားအဲအခုတော်တော်လေးပြည့်စုံပြီးရကြာအောင်ဟုတ်ပြီအဲအခုဆိုရင်လည်းဒါလေးကိုပဲကျွန်တော်တို့ညီကုန်းပြန်ချုပ်မယ်တော့မရက်ပိုင်းကျတော့ဆက်တင်မှာတော့ဒုက္ခနဲ့ဒုက္ခသင်တော့မှာဟုတ်ပြီလားမရက်ပိုင်းကျလို့ရင်ဒုက္ခလေးမျိုးစုံတော့မှာဟုတ်ပြီလား
ဒီနေ့ကခင်ဗျားတို့နိုင်နှစ်နာရီအတွင်းမှာပြီးအောင်သင်ရတဲ့ကြောင့်ဒုက္ခနှမျိုးပဲရတယ်အဲ့ဒုက္ခပြန်ပြောမယ်လို့ဘာဒုက္ခလဲဘာဒုက္ခတော့ဒိဋ္ဌာရဒုက္ခနဲ့ဝိပရိနာမဒုက္ခတော့ဝိပရိနာမဒုက္ခကနေပြီးတော့နှိမ့်ချနေတာလို့သင်္ခါရဒုက္ခရပ်လို့လည်းမရဘူးနားလို့လည်းမရဘူးဟုတ်ပြီနော်ကိဋ္ဌာရသင်လိုက်တဲ့အခါကျတော့ကျွန်တော်တို့အတွင်းရုပ်တွေပြီးသွားပြီဘာတွေပြီးသွားမလို့အတွင်းရုပ်တွေရုပ်တွေရှိရတဲ့အပြင်ရုပ်ရှိရတဲ့အတွင်းရုပ်ချက်နောက်ရက်ကအယိုးယောကဲအယိုးရုပ်ကိုရသောက်သင်တော့မယ်တရားကြည့်အောင်ဒီမှာအယိုးကြီးမရှိဘူးလားရှိတာရှိပါရတဲ့အချိန်လေးမှာအယိုးကြီးကနေခေါင်းပိုင်းကနေခြေထောက်အထိတော့ကျွန်တော်တို့လူတရားပါပဲဟုတ်ပြီလားအဲ့တော့အယိုးတွေအားလုံးကိုပေါင်းထားတယ်ခတဲ့ွတ်ထားတယ်အရေအတွက်ရေးလိုက်ပါ206ခုရှိတယ်အယိုးတွေအားလုံးဘယ်လောက်ရှိတော့206ခုเนาะ206ခုရှိတယ်အခုလူကြီးပိုင်းမှာပြောတာပေါ့เนาะငွေကစလုံးက300ရှိတယ်အဲ့မဲ့ပူပူသွားလို့လေဖြူးဖြစ်သွားတယ်ဘောပါပြီနော်အဲ့ဒါကြောင့်မလို့တကူလုံးမှာရှိတဲ့အယိုးအရေအတွက်ကိုအရင်ရေးမယ်ဆိုရင်ဘယ်လောက်ရှိလို့တရားနဲ့ချောင်ယိုးရှိတယ်အဲ့ဒီမှာဥကောင်းအယိုးကြီးကိုထမ်းထားတာကလေဘင်းယိုးကထမ်းတယ်ဘယ်ယိုးကထမ်းတော့လေဘင်းယိုးကထမ်းထားတယ်နော်ဥကောင်းယိုးကထမ်းထားတာဘယ်ယိုးကထမ်းတာတော့လေဘင်းယိုးကထမ်းထားတယ်ကြည့်အောင်လေဘင်းယိုးခုနှစ်ယိုးရှိတယ်အခုယိုးလေးတွေမှတ်အောင်လေမင်းမှာအယိုးအစ်စ်ကလေးခုနှစ်ခုကထမ်းထားတယ်ဘယ်နှစ်ခုကထမ်းလာတော့ခုနှစ်ခုဆိုတာအော်ဒီမှာဒီအယိုးကြီးကိုထမ်းထားတယ်လေမင်းယိုးလေးကိုပြောတာခုနှစ်ခုဟုတ်ပြီလားလေမင်းယိုးခုနှစ်ခုရှိတယ်လေမင်းယိုးအောက်ကနောက်ထပ်ဆက်ပြီးတော့အယိုးလေးဆက်ထားတယ်အဲနောက်ထပ်12ခုရှိတယ်အဲ့ဒါကိုကြောယိုးလို့ခေါ်တယ်ခါယိုးမဟုတ်သေးဘူးเนาะကြောယိုးလေးကအစ်စ်12ခုရှိတယ်12ခုဒီလိုက်ဩကြောယိုးကအစ်စ်12ခုရှိတယ်အဲကြောယိုးပြီးတော့မှခါယိုးဆိုတာဒါ1 2 3 4 5ခုပဲရှိတယ်ခါယိုးကဟုတ်ပြီနော်ကျွန်တော်တို့ပြောတဲ့ခါယိုးက5ခုပဲရှိတယ်ခါယိုးက5ခုပဲရှိတယ်တဲ့နောက်တစ်ခုဒီရဲ့ခါယိုးရဲ့နောက်မှာပွေပွေလေးအမီးလေးလိုအယိုးလေးတွေခွေပြီးတော့ဆက်နေလိမ့်မယ်အဲ့ဒါကိုမီးတူယိုးနဲ့မီးညောင်ယိုးတို့နှစ်ခုခွဲတယ်မီတူယိုက9ခုရှိတယ်။မီးညောင်ယိုက4ခုရှိတယ်။ဟုတ်ပြီနော်မြန်မာလိုမီးညောင်ယိုကနောက်ဆုံးအဆုံးပဲ။မီတူယိုက9ခုအဲ့ဒီအယိုး9ခုကပူးနေတဲ့တခုချင်းမဟုတ်တော့။နော်ဒါကမီးညောင်ယိုမီးညောင်ယိုဆိုတာအမီးပေါက်မဲ့ဟာတိရစ္ဆာန်ကြရင်အမီးပေါက်သွား။မီးညောင်ယိုက4ခုရှိတယ်။သူကလည်းပူးနေတယ်။ဟုတ်ပြီ။ဒါဒီနေ့အယိုးရတော့သင်ထားမယ်နော်အယိုးလေးတွေရအောင်သင်ထားမယ်ဒါမှနည်းနည်းလေးအချိန်ကမနှောက်မဆိုးလို့အဲ့ဒီအယိုးလေးတွေပေါင်းလို့ရှိရင်အားလုံးကအစ်စ်ပေါင်း30နဲ့3ခုထပ်ထားတာနော်အဲ့ဒီကြောယိုးကြီးတစ်လျှောက်လုံးမှာအစ်စ်အားလုံးပေါင်း30 3ခုရှိသည်ဒီကြောယိုးကြီးမှာဒီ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 ဟုတ်ပြီလားအဲ့ဒီမှာပြန်ပြောမယ်လေဘင်းယိုးခုနှစ်ယိုးကြောယိုးကဘယ်နှယိုးတော့ဆယ်နှစ်ယိုးကြောယိုးဆယ်နှစ်ယိုးကကြည့်အောင်ကျော်ကျော်အစ်တိုင်းအစ်တိုင်းမှာဒီဘက်ကနန်ယူတစ်ချောင်းထွက်ပဲဒီဘက်ကနန်ယူဒီလိုထွက်ရမယ်သဘောပါလားအဲ့လိုထွက်ရင်လည်းဘုရားကပြောတယ်ရင်မမှန်လားမဆုံးလားဆုံးလားနန်ယူအိမ်ဖြစ်သွားမှာကျော်ကျော်ဆယ်နှစ်ယူကသို့တော်ဆယ်နှစ်ယူသလုံးရှိကိုမလာဘူးဆယ်ယူပဲလာမယ်17နဲ့17ကအတူလေးပဲရှိတယ်သဘောပေါက်ပြီနော်အဲ့တော့ရင်မမှန်ဆုံးလားဒီဘယ်နှယူလားဆုံးပါလို့ဆယ်နှစ်ယူကဆယ်ယူကလည်းလားဆုံးပဲအဲ့တော့နန်ယူအိမ်ဖြစ်သွားတယ်ဘာဖြစ်လာလို့ဟုတ်ပြီခါယိုးမှာဘာမှမရှိတော့ဘူးเนาะခါယိုးကတော့ဘေးဘက်ကအတက်ဒီဘာတခုမှမရှိတော့ဘူးလေเนาะသဘောပေါက်ပြီအဲဒါဒီအယူကြီးကဒီမှာကျွန်တော်တို့အယူလေးကြီးမယ်ရောဒါလေးခန့်ယူထားပြီကဲဒါလေးကိုနောက်ထည့်လိုက်ရင်နည်းနည်းလေးတွေ့ရမယ်ဆိုပါအခုပြင်ရလို့ပြောနေတဲ့အယိုးတွေလာပြီဟုတ်ပြီလားဒါလေဘင်းယိုးကဒီနားမှာခရီးယိုးရှိတယ်ကြောယိုးက1 2 3 4အဲ့ဒါဆယ်နေယိုးသွားမှာဒီဘက်ကထွက်မယ်ကိုဘက်ကလည်းထွက်ရမယ်နော်ဒီအရိုးရှေ့ရင်ဘက်မှာသွားမဆုံဘူးလားဆိုတော့ခြေယိုးမှာသွားဆုံတယ်နှယိုးမှာမဆုံဘူးအဲ့ဒီအယိုးလေးတွေကအစ်ကလေးတွေတစ်ခုနဲ့ထပ်ထားတာသူကအယိုးလေးတစ်ခုကိုနမူနာလောက်ပြတာကြည့်အောင်ခါယိုးတစ်ခုနဲ့တစ်ခုကဒီတိုင်းပဲဘေးမှာအတက်ကလေးရှိပဲအပေါက်ကလေးရှိပဲအယိုးတိုင်းမှာအပေါက်ရှိတယ်အယိုးတွေချလိုက်တော့အပေါက်ကလေးတွေတမ်းမနေဘူးလားအ
ပုံကလေးတန်းနေဟိုဒီအုံနောက်ကနေပြီးတော့ spinal cord ခေါ်တဲ့ပင်မဓာတ်ကြိုကြီးကအဲ့ဒီကဖြတ်လာတာသဘောပေါက်လားအဲ့တော့ဓာတ်ကြိုသင်ပဲဆိုရင်အဲ့ဒီအယူအဝေးတွေကနေဓာတ်ကြိုကြီးကဟောဒီမှာအဲ့ဒါပင်မဓာတ်ကြိုကြီးပဲ spinal cord ဆိုတာဟုတ်ပြီလားအဲ့သူကဖြတ်လာမှာဒါလေးကိုကြည့်ထားပေါ့နော်ဒီဓာတ်ကြိုကြီးကဒါ spinal cord ဒီမှာမီးရောက်လို့မီးတူဆိုတာဒီနားမှာရှိတာဒါကဓာတ်ကြိုပါအခုဓာတ်ကြိုပါကိုပြောမှာမဟုတ်အယူအပါကိုပြောနေတာနော်ဆိုတော့အဲ့တော့ယူအာလုံးနေရာချလို့ရှိတယ်ဟုတ်ပြီလားဘယ်ကအာ9ယူ7ယူ5ယူ2ယူ2ယောက်လို့ဒါပါသွားပြီပြီးတဲ့အခါကျတော့ဒီမှာလက်မောင်းယူလက်ပြန်ယူမတွေ့တာတွေ့လားတွေ့တယ်နော်လက်မောင်းယူကဒီယူတွေပဲရှိတယ်လက်ပြန်က2ယူရှိတယ်ဟုတ်ပြီလားတင်မခွက်ယူဟုတ်ပြီလားဒီတင်မခွက်ယူတွေမှာပူလေအသေးလေးကိုသူကထမ်းထားတာဘောပေါက်ပြီနော်တင်မခွက်ယူရဲ့အချိန်မှာပေါင်ထိတ်ယူပေါင်ထိတ်ယူအချိန်မှာဘော်ဒီလုံးလေးရှိတယ်ဒီပေါင်ကလည်းပဲအခွက်ကလေးပဲဆော့ကက်ကလေးလိုအဲ့လိုထည့်ထားတာသူကနော်ပေါင်ယိုးကလည်းဒီယိုးစီပဲလက်ပေါင်ယိုးကလည်းဒီယိုးစီပဲလက်ပြန်ကျတော့နှယိုးခြေသလုံးကျတော့နှယိုးသဘောရင်းတူအောင်ပြောတာနော်ဒါထောက်ယိုးပါလေခြေဘုံခြေပွားယိုးနော်ဒါအကျမ်းမှတ်တာအဲ့တော့အားလုံးဒီအယိုးကဘယ်လောက်ရှိတော့အဲ့ချာကဲအယိုးရဲ့လုံမန်းကိုပြောမယ်အယိုးကဖရိမ်ပဲဟုတ်ပြီလားဖရိမ်ဆိုတာကသူ့ကိုဘူတီပြီးမှကြံတဲ့ပစ္စည်းထည့်ထားလို့ရတာအေးကိုစားပြီးဒီဆောင်တော့ဟိုနိုင်ငံကြီးမပါဘူးမတိုင်းလေထောက်ရောက်နေတိုင်းကြီးမလုံလားလုံလားအဲ့ဒီဖရင်လိုပဲအယိုးကအရင်ချက်သူ့ကိုမူတည်ပြီးမှအဆုတ်တွေအသေးတွေထည့်ထားမယ်ကျွတ်သားတွေနဲ့ဖွဲ့ကြည့်ကြတော့အဲ့ဒီမြုပ်ပစ္စည်းအလုံးကိုအယိုးကထမ်းထားဘယ်သူကထမ်းထားပါတော့အဲ့ဒါကြောင့်မို့အယိုးကအမာခံပဲဟုတ်ပြီလားခန္ဓာကိုယ်ရဲ့အလေးချိန်ကိုဘယ်သူကထမ်းထားတာလို့အယိုးကထမ်းထားတယ်အဲ့လိုထမ်းထားတဲ့အခါမှာအယိုးကသူ့အယိုးကိုလည်းသူပြန်ထမ်းတယ်ဟုတ်လားဟုတ်လားအဲ့ဒီအခါကျတော့သဘာဝကသူ့ရိုးသူ့ထားတဲ့ကပေါ့အောင်လို့တိဆောက်ထားတယ်တိဆောက်ထားတဲ့အခါမှာအယိုးရဲ့ဟောဒီဘေးဘက်ကလေးတွေမှာကျွန်တော်ပါမလာလို့အမာနဲ့တိဆောက်တယ်အတွင်းကအပွားနဲ့တိဆောက်ထားတယ်အယိုးရဲ့သဘာဝဘေးကမအောင်လို့တယ်အတွင်းကကွအောင်လို့တယ်เนาะကွတော့မပေါ့ဘူးလားပေါ့လားသူ့ရိုးကိုသူ့ထားတဲ့ကမသက်သာဘူးလားအဲဟုတ်ပြီခိုင်အောင်လေဘေးကအမာနဲ့တိဆောက်ထားတယ်ဒါအယိုးရဲ့သဘာဝပဲအဲ့တော့ခုအယိုးကကျေးဇူးပြုမှာအဲဒီမှာချင်းစီရှိတယ်။ဘယ်လိုဆိုလဲချင်းစီအယိုးတော့မရှိလားရှိတာ။စက်သားမအောင်မရှိလားရှိတာ။ရှိတယ်နော်။အခုကျွန်တော်တို့ခဏပြောတဲ့ရုပ်ခန္ဓာကြီးမြဲရတာပြက်နေပါလား။ပြက်နေတာ။အဲ့ဒီလိုပဲသွေးကုတွေသွေးပြူကုတွေကလည်းပဲပြက်ပြက်နေပဲ။အဲ့ဒါကိုချင်းစီကအစားထုတ်ပေးတာ။ဟောသူကအယိုးရဲ့ကုညီတဲ့လုပ်ငန်းကိုပြောနေတာနော်။ခန္ဓာကိုယ်မှာသွေးတွေပြက်သွားတိုင်းပြက်သွားတိုင်းဘယ်သူကအစာထွေးပါလို့ရှင်စီကအစာထွေးပေးမယ်ဒါတခုပဲကျန်တာကသူကအမာခံနဲ့ပဲနေတယ်အဲ့ဒီအယိုးကြီးကလှုပ်ရှားနိုင်တယ်ဆိုတာမရှိဘူးအဲ့တော့မှတ်ထားပြီဘယ်သူကမလှုပ်ရှားနိုင်တာလို့အယိုးကြီးကမလှုပ်ရှားနိုင်သူ့ကိုလှုပ်ရှားနိုင်အောင်ဘယ်သူကအုပ်ချုပ်လဲဆိုတော့ဟောဒီတွေ့သားကအုပ်ချုပ်ပါလားဘယ်သူကအုပ်ချုပ်ထားတော့အဲအဲ့ဒီဒါကအရေးပုံတော်ထားဒီပုံရဲ့အဓိပ္ပာယ်ကဘာလို့လဲအပေါ်က skin ကိုထွာထားပြီးပြီစကင်ကိုထွားလိုက်တဲ့အခါမြောင်းလိုက်မြောင်းလိုက်ခြံနေကျွတ်သားတွေမတူတာတွေ့လားအဲ့ဒီကျွတ်သားတွေကစကင်တန်မာဆယ်လို့ခေါ်တယ်ဗျာအယိုးမှာတတ်ထားလာအားတော့အဲ့ဒီကျွတ်သားအားလုံးကဟောဒီမှာလက်တွေရှက်ထားသလိုပဲဒီပြပတ်တာကျုံနေဆန့်နေကျုံနေဆန့်နေဆွာအားကျွတ်သားမှာရှိရဲ့သဘောပေါက်ပြီနော်အဲ့ဒါကြောင့်မို့ကျွတ်သားပေါင်းအားလုံးမှတ်ထားပြီပါ950လို့ရှိတယ်ဒါကိုလုံးပတ်တမ်းပြုထားတယ်ကျွတ်သားဘလောက်ရှိလို့650ဟုတ်ပြီလားအဲ့တော့ဒီအယိုးကြီးမှာပတ်ထားတဲ့ကျွတ်သားတွေကကြုံငင်းဆိုင်ငင်းလုံတော်မှာအယိုးကြီးကထုတ်ရှားလို့ရတယ်ကဲလေမင်းကျွတ်သားကိုကြည့်အောင်ဒါလေးငုံတာကြည့်ရင်ခဲသိမှတ်ပြီ650ကျော်ရှိတယ်နော်မှတ်ထားပြီဟောဒီလေမင်းမှာကျွတ်သားရှိတယ်အယိုးကြီးကထုတ်တာမဟုတ်ဘူးဘယ်ဘက်ကိုခေါင်းဆောင်နေတယ်ဘယ်ဘက်မှာရှိတဲ့ကျွတ်သား contract လုပ်ရတယ်ဟောဒီက relax လုပ်ပြလိုက်တယ်ဟောဒီဘက်ကိုဆောင်နေဒီဘက်ကျွတ်သားဆွဲမယ်ဒီကရှော့မယ်ရှေ့ကိုအောက်ကဆွဲမယ်ဘုတ်ကရှော့မယ်ပြန်ရှော့မယ်ဒီခေါ်လို့ရှိတယ်ကျွတ်သား၄ခုတရုံလုပ်တာဟုတ်ပြီလားအယိုးကလုပ်တာမဟုတ်ဘူးဘယ်သူကလုပ်တာလဲကျွတ်သားကလုပ်တာเนาะကျွတ်သားကကုညီမအယိုးကလှုပ်ရှားလို့ရတယ်ဒီလိုပါဇက်ကြီးလုပ်တာဟောဒီဘေးကကျွတ်သားတွေကလုပ်ရတယ်ဘယ်သူကလုပ်တာလဲအဲဘေးကကျွတ်သားတွေလို့အောင်မေးလို့ရအပေါ်တက်တက်ကတ်တာတကယ်တကယ်တော့เนาะအယိုးကပါမလာလို့အယိုးကပါနိုင်ငယ်လို့ပါဇက်ကအပေါ်မလှုပ်ဘူးအောက်ကပဲလှုပ်ပြီးတော့အပေါ်တက်တက်ပြီးတော့ရိုက်တာအဲ့ဒါကဒီကကျွတ်သားတွေကဆွဲဆွဲယူတာဘောပေါက်လားအဲ့ဒါကြောင့်မလို့ခန္ဓာကိုယ်မှာပတ်ထားတဲ့ကျွတ်သားတွေကအယိုးကြီးလှုပ်ရှားဖို့
ခင်ဗျားတို့ပြောနေလျောင်းနေထိုင်နေရတယ်ဘယ်ပြောလားပြောလားအဲ့ဒါကြီးအားလုံးကိုကျွတ်သားခိုင်းတာဘယ်သူကခိုင်းတာလို့အဲ့ကျွတ်သားခိုင်းတာဟုတ်ပြီလားအဲ့ကျွတ်သားလှုပ်တာမလှုပ်တာကိုတက်ကြည့်ပြတယ်မြေခုံးမွေးရှိတာမရှိတာမြေခုံးမွေးကအယိုးပေါ်မှာပေါက်တာသာအရေပြောင်းမှာပေါက်တာမြေပြောင်းမြေခုံးမွေးဖြုတ်ကြည့်ပါမြေရေရအဲ့ကျွတ်သားလှုပ်တာလေအယိုးကလှုပ်တာကျွတ်သားလှုပ်တာအဲ့အဲ့ဒါကြောင့်ပြောတာသိချင်ချားတဲ့လက္ခဏာပြောတာသဘောပေါက်ပြီနော်အဲ့တော့ movement အားလုံးကိုအသွားလုပ်တာအချက်သားလောက်ရတာသဘောပေါက်ပြီနော်အဲ့ကျွတ်သားပေါင်း650ကျွတ်လုထားတော့မှကြည့်ခုနလေပင်းကျွတ်သားသိသားပြီအဲ့ဒီလက်မောင်းကျွတ်သားကိုဒီအိမ်နဲ့ကြည့်ဒီလက်မောင်းကိုခွေးဖို့ဆိုအတွင်းကျွတ်သားရဲ့အပြင်ကျွတ်သားရဲ့ဒါတော့သိရှိတယ်အတွင်းကျွတ်သားဟုတ်လို့ဆွေးယူတာဒါတော့ဒီကျွတ်သားကရှော့ထားတယ်ပြန်ဆက်ပြီးတော့ဒါတော့ဒီကျွတ်သားဟုတ်လို့ဆွေးလိုက်တာဩအတွင်းကရှော့ပြီးတာအဲ့ဒီရုပ်လို့ခင်ဗျားလက်ဒီပွေးတာဆန်တာအယိုးကလုတာလားကြွတာခိုင်းတာလားခိုင်းတာအဲ့လိုပြောတာရုပ်ဆိုတာအဲ့လိုနားလည်ပါဘောပါပြီနော်အဲ့အဲ့လိုလုတ်လို့ပဲဒီပေါင်ကြွတာတင်မကြွတာအကြီးမဟုတ်လားဟုတ်လားဟုတ်ပြီဟောကြွတာလည်းမရှိလားရှိတာအဲ့ရှိတယ်ခင်ဗျားတို့ကမ္ဘာတန်းဆရာတရားထိုင်မမတ်ထိုင်ကိုပြောလားပြောလားမမတ်ထိုင်လေဆိုတာဟောဒီဒေးတစ်ဖက်ကြွတာဘဝမိုင်ကြောကြွတာဆွဲပြီးတောက်လိုက်တာလမ်းမှာရှိတဲ့ဓာတ်တိုင်တိုင်မလဲလို့ဆိုရင်ကြိုးပဲချောင်းဆွဲရတယ်ဒီဘက်ကအဲခမရခန္ဓာကိုမမှန်ထိုင်တယ်ဆိုတော့ဘူးကလုတာကျွတ်သားကလုလိုက်တဲ့တော့မမှန်နေဘူးလားတရားထိုင်တဲ့အခါမမှန်ထိုင်လို့ဆရာတော်တွေကပြောတာပြောတာ15မိနစ်လောက်ကြာတော့မတ်သေးလားဘယ်ဆိုင်ကိုလိုက်ဖြစ်ပါဒီအိမ်မှာအဲ့ဒါရှင်းပြပေးမယ်စောစောလုံးကဘာဖြစ်လို့မတ်တာလဲတို့လေလေးခမရတို့အာလုံးခန္ဓာကိုဖြောင်းဖြောင်းထိုင်ပါဆိုတော့ခမရရဲ့အသိဉာဏ်ထဲမှာအသိဉာဏ်ကစိတ်ထဲမှာဟုတ်လားမမှန်ထိုင်ရမယ်လို့မသိဘူးလားသိလားသိပါဘူးဒါစိတ်ကလို့ခေါ်ဟာစိတ်ကကွန်မန့်ပေးလိုက်ရဲ့အတွက်ကြောင့်ထန်ကျော်နေတဲ့ကျွတ်သားတွေကအလုံးလို့တော့မှတ်သွားတာစိတ်ကြောင့်ယုတ်တာနာခံလိုက်တာဟုတ်ပြီလားအဲ့လိုနာခံပြီးမတ်တဲ့အချိန်မှာထွက်နေဝင်နေကိုစိတ်ကအာယုံပြူလာပြူလာပြူရင်းပြူရင်းနဲ့မမတ်ထိုင်ရမယ်ဆိုတဲ့အသည့်ရှိတာလားပြတ်သွားပြီလားပြတ်သွားအဲ့ဒီကြားထဲမိုက်ကြီးတယ်ဘုရားဘုရားမိုက်ကြီးတော့ဘာလို့ခန္ဓာကိုယ်ညွတ်ကားရင်းပြီးတော့မက်ဆိုင်ကိုသိဖြစ်ကမ္ဘာတန်းဆရာကကြည့်ဟာဒီလောက်အချိန်တို့ငါးတစ်ပိတ်မက်ဆိုင်ကတော့မဖြစ်နိုင်ဘူးကြမ်းပြီးတော့ဒုံးမယ်ဆိုတဲ့ပုံစံဆိုအကြီးရတော့မမတ်ထိုင်ရမယ်ဆိုတဲ့အသည့်ဟာဒါစိတ်ရဲ့ရုပ်နဲ့ဆက်သွယ်ချက်ကြီးဆက်တယ်ရမလို့ပဲမှတ်ပါပြီလားဗာနဲ့ဆက်သွယ်ချက်တွေတော့စိတ်နဲ့ရုပ်နဲ့ဆက်သွယ်ချက်တွေကိုဆက်တင်ရမှာဟုတ်ပြီလားအဲ့ဒါကြောင့်မလို့လေဒီခန္ဓာကိုယ်မမတ်ထိုင်နေဆိုတာဒီကဘယ်သူကခိုင်းတာလို့ကျွတ်သားစိတ်ကခိုင်းတာဒါမှကျွတ်သားကအလုပ်လုပ်လို့မှအယိုးကလိုက်လို့လို့ရအယိုးကြီးပြန်မှန်းလို့မရဘူးဒါကြောင့်မလို့ခြေတော့ပြန်လမ်းမယ်ဆိုရင်လည်းဒီပြန်မှန်းကျွတ်သားအကြီးကြီးပဲဒါကြောင့်မလို့ဟောဒီမှာကြည့်တန်ရန်လို့ခေါ်တယ်ဒါလေးကြီးကဒါကကျွတ်သားပဲဒီတန်တန်လို့ခေါ်တာကအယိုးနဲ့ကပ်ပြီးတိဆောက်ထားလို့သူကပိုးပါတယ်ဘောပါမလားလက်မအောင်မရှိတာရှိလားသူတို့ဆွဲလိုက်ရင်ကွေးသွားဘောပါမလားအဲ့ဒါကြောင့်မလို့ဒီ lesson လေးတွေခြေတော်လေးတွေကွဲတာကြီးဘယ်သူကလုပ်တော့50ကလုပ်တာနော်ကျွတ်သားပေါင်း650ကလုပ်တော့မှအယိုးတွေကလှုပ်ရှားလို့ရတာကဲဥပမာဒီခုခင်ရလို့လက်ကျင်ကနေလုပ်ပေးမယ်အိကျရဲ့လုပ်ပေါ့မလှရင်ဘူးလားကုလူစင်ပဲမကုလူစင်ဘုံသောတာပန်နဲ့လှကျင်တယ်မကူနဲ့ပုတ်ပြီလားငါပဲရည်သူပြောင်းပါပုတ်ပြီလားလှကျင်တယ်ဆိုတော့ခင်ဗျားတို့အသက်ကြီးတာဆိုရင်မျက်ပေါ်ကြီးအောက်ကိုကြားလိုက်ပြီပဲမကြအောင်လုပ်ကြလားလှုပ်လို့တွေ့တယ်လေးရေမျက်စောင်းထုတ်အင်းထဲမှာလုံးကပြိမာမလုပ်နဲ့အဲ့ဒါမာဆယ်အင်းဆိုင်ပေါ်လေအောင်မလှောက်ခိုင်းတော့လေးရည်တယ်အဲ့အဲ့လိုလင်းကြည့်အဲ့ဒီမျက်ခွန်တွေဘယ်တော့မှသူကအယူမလဲအယိုးတို့ဒီထွက်သားတို့ဆိုတာခိုင်းမှအလုံးလုံးလို့ရတာဘောပေါ့မလားအဲ့ဒါကြောင့်မလို့အဲ့လိုခိုင်းတာဟုတ်ပြီလားနောက်တစ်ခါဒီပါးစပ်ကိုလည်းပဲလေးပြတ်မရွက်အောင်ခိုင်းတာပါးစပ်ကိုဟားလိုက်ပြလိုက်လို့ရမှထွက်သားတွေအားကောင်းမယ်လေတဲ့ဟေးအမအဲ့လိုမလို့ရခင်ဗျားမှပါပြည့်တယ်ခင်ဗျားတို့သမင်းစားတဲ့အခါခင်ဗျားတို့ကညီညီမစားဘူးတစ်ခါခါညညာနေဆိုညာနေပြီပဲဘယ်နဲ့ဆိုရင်ပေးတဲ့ရွေးဝါရုပ်ရည်လေးဖြတ်တော့တန်တဲ့ဘက်ကဆွဲတော့ပါရဲ့ရွေးရတော့အဲလေးဖြတ်ရင်ပါမရွေးအောင်လို့ငကိုလေးကပါလို့တော့လေးချင်ထားဟုတ်ပြီလားမင်းအဲ့လိုလေးချင်ထားရင်ပရင်မတွန်ဘူးအမအဲ့ဒါနာဝလေးချင်
င်နာရုပ်ဝင်လေ့ကျင့်တာရုပ်ဝင်လေ့ကျင့်တာလည်းပြီးဖို့လိုသေးတယ်မသိလားငါလည်းကွာလေ့ကျင့်မနေတယ်ဟုတ်ပြီလားရုပ်ကိုကြားပါမှုလေ့ကျင့်တာကဲဒီကုန်းချုပ်မယ်ဟုတ်ပြီလားကဲဒီကုန်းချုပ်မယ်ဆိုရင်အခုကျွန်တော်တို့အယိုးရဲ့ကျန်တာရဲ့တခုမရှိလားရှိလားရှိပါအဲ့တော့အယိုးကြီးကအလုံးလုံးပါလားအမကန်လားဟုတ်ပြီတော့အယိုးကြီးလှုပ်ရှားဖို့ခိုင်းတာဒီငါလားကျွတ်သားတရားလားကျွတ်သားပါဘယ်အဲ့ဒီကလို့ပြောတာအဲ့ဒီတခုဆိုရင်တော်တော်လေးသာသွားပြီဘယ်မှကြားတော့မှဓာတ်ကြောတွေကိုသင်လိုက်တော်တော်ပြည့်စုံပါဘောပါပြီနော်ကဲဒီကြောင့်ပြည့်ဓမ္မပိတ်ဆိုလို့တဲ့အခုပြောလိုက်တဲ့အခါကျတော့လှုပ်ရှားမှုတွေအားလုံးလာနေလုံနေရလားရုပ်တွေကသူ့ကြဝင်တဲ့သူချမ်းဆောင်ပြီလားရှိပါပါဘုရားအဲ့ဒီညံရေပတိတာကြီးလားရှိပါအဲ့ဒီညံဝင်ငါရှိပါလားငါပြုတ်သွားပါလားငါပြုတ်သွားအေးအဲ့လိုငါပြုတ်တယ်ဆိုရင်တဲ့ဓမ္မမိတ်ဆွေတို့ကဝိပဿနာတမ္မာတိကြီးဖြစ်ပါတယ်ဓမ္မတန်ရဲ့ဝိပဿနာဘာဝနာကိုကောင်းစွာပွားနိုင်ပါတယ်တင်ပြရင်ဒုတိယတဏှာကြီးဆွေးနွေးမှုကိုရနာရပါသူခင်ဗျာသာသာသာ